အားလုံးပဲမင်္ဂလာပါရှင်ဒီတစ်ခေါက်မှာတော့ဆရာဒူဝန်ရေးသားထားတဲ့မာလာဆိုတဲ့စောက်ကိုဖျက်ပြချင်ပါတယ်အားလုံးလည်းကြိုက်နေတတ်မယ်လို့မျှော်လင့်မိပါတယ်အားလုံးကိုကျေးဇူးတင်ပါတယ်တာယာရွှေပြည်နိုင်ငံတော်ကြီးကိုစုမှုအုပ်ချုပ်မင်းလွတ်တော်မူသောတိဟယာစာဘီမင်းမြတ်၏အမိန့်တော်ရာတည်ထံပေးခြင်းကိုခံရသောရာဆွေသားဆေဦးတို့သည်မိမိတို့တရားသည်မိအချင်းကိုစောင့်မျှော်ရင်းအချင်းထောင်ထဲတွင်တန်ချေခြင်းများခတ်ထားသည့်ကြောင့်မှအန်ကျိတ်သူကျိတ်လက်တီးဆုပ်သူဆုပ်စိတ်အားလျော့ပြီးငိုသူငိုနှင့်ဖြစ်နေကြသည်ကိုတွေ့မြင်ရပေသည်အဆိုပါရာဆွေသားဆေဦးအနံမုတ်စိတ်ကျဉ်ဆွဲထူလပြည့်နှင့်ကိုလုံးကိုထဲတောက်တင်းတမ်မာသည့်လူရဲတယောက်ဖြစ်သည်ကျင်းမြောင်သောအချင်းထောင်တွင်ရှိတောင်းတတောင်းတွင်ထွက်ဝဲဖွဲ့ခွေထိုင်နေပြီးလျင်ကြံရဆွေသားကိုတို့အားကြည်ရင်မျက်မှောင်ကျုပ်လိုက်အန်ကျိတ်လိုက်လက်သေးဆုပ်လိုက်နှင့်ဖြစ်နေသည်ယူကိုတွေ့ရပေသည်တစ်ချက်တစ်ချက်တွင်လည်းစင်မြောင်သောတက်နိုင်တကားပေါက်မှလှမ်းပြီးမနီမဝဲရှိကျိုးစင်ကိုလှမ်းကြည့်လိုက်သည်ကိုလည်းတွေ့ရပေမည်ထိုခိုက်တွင်အသက်အရွယ်အားဖြင့်16နှစ်တသာခန့်သာရှုံးမြည်ထင်ရသောမျက်နှာတသွဲနှင့်ရာဆွေသားသည်ထိုသူ၏အနီးသို့တန်ချေခြင်းတချွန်ချွန်ဖြင့်ချင်းကလာပြီးလျင်ထိုသူ၏ရှေ့မောက်သို့ရောက်တည်နေတပြိုင်နက်ထိုသူ၏ရှေ့တွင်ဒူးတုပ်ပြီးလျင်ပေါမော်တွင်မျက်နှာကိုဘွက်ကတရှုပ်ရှုပ်ငိုကြွေးနေသည်ကိုတွေ့မြင်ရပေသည်ကျိုးစင်နောက်မှလူတွေဝိုင်းလာကုန်ပြီဆရာရဲ့ကျွန်တော်တို့ကိုထုတ်ပြီးတတ်တော့မလို့ထင်နေဆရာကျွန်တော်ကိုမကယ်နိုင်တော့ဘူးလားအဆိုပါလူငယ်သည်ထွက်ဝဲဖွဲ့ခွေပြီးထိုင်နေတော်သူ၏ပေါမော်တွင်မျက်နှာဝက်ခါငိုယူရင်းငိုတံပါကြီးနှင့်ပြောလိုက်သည်တရားမြင့်ဘေးကိုလည်းအလွန်တရာကြောက်ရွံ့တုန်လှုပ်၍နေပုံရပေသည်။အိုးမင်းကလည်းကွာယောက်ျားမဟုတ်တလို့ပဲတိရိဆိုတာစက်နံမမဟုတ်ပဲခုဘဝမှာသာတရတာမဟုတ်ဘူးတန်တရာအစကတည်းကမင်းတို့ငါတို့တတွေတေကယ်ပေါင်းများလာပြီဒီနေ့မတည်ရင်လဲတနေ့ကျတော့တေးကြရမှာပဲဒါတွေကိုတွေ့ပြီးတရားနဲ့ဖြစ်မပေါ်တပည့်ရဲ့တရားနဲ့ဖြစ်လို့လည်းမရဘူးတေမာကိုစဉ်းစားမိတိုင်းကြောက်တာပဲကျွန်တော်တို့ကအသက်ဘေးကချမ်းသာရာရအောင်မကယ်နိုင်တော့ဘူးလားဘယင်မင်းမြတ်ကိုတော်တိုင်ကတေတံအမိန့်ပေးပြီးမှပဲဥစ္စာဘယ်မှာလွတ်ပေါက်ရှိတော့မှလဲတပည့်ရဲ့တေဘေးကလွတ်မြောက်နူးနူးနဲ့ပျော်လင်းချက်တွေထနေရင်ငါတပည့်သာစိတ်ပင်ပန်းတော့မှာပေါ့တေထားတောင်အသေးဖြောက်မှမဟုတ်ဘူးဆရာဘလို့ပြောပြောကျွန်တော်တို့တရားမှာကိုကြောက်တာပဲလူငယ်ဒီပြောပြောဆူဆူမျက်နှာကိုလဝါနဲ့အုပ်ပြီးငိုရွေးနေပြန်သည်တကူလုံးမှလည်းနပူတကယ်တို့တုံ့လုံနေပြီသည်အိုးမင်းကလည်းအသေးကြောင်လိုက်တာတည်ရဆိုတာမစမ်းပါဘူးကွာအသေးဖြောင့်အောင်သာဖះကိုအာယုံပြုမှာပေါ့မင်းအတွက်လည်းငါစိတ်ညစ်ပါတယ်ဆရာခေါ်ခံရသူကလူငယ်အားမိမိရင်ခွင်တဲ့သူဆွဲသွင်းရင်ပစမတတတနဲ့ပြောရည်နေပြီဒီထိုးခိုက်တွင်ဒေါက်တာမှရပီးကြည့်နေသောအသာမင်းမင်းဗလကောင်းကောင်းသပင်ဆုပ်ဖွားနှင့်လူတယောက်သည်ငိုယူနေသောလူငယ်သည်တို့တန်ချေခြင်းတချွန်ချွန်နှင့်ချင်းကလာပြီဒီဟေ့မောင်ဖုံးမင်းတဲတက်တည်နေတဲ့အကောင်ပါလားတရမကိုတလောက်ကြောက်သလားတရမကြောက်ရင်အစတုန်းကဘာဖြစ်လို့ငါတို့နဲ့ပူပေါင်းပြီးတပုံထရတာလဲတပုံဆိုတဲ့အကောင်တွေဟာတိမင်းနဲ့လိုက်တန်းပြေးတန်းကစားနေတဲ့လူတွေဆိုတာမင်းအစကမသိဘူးလားတိမင်းနဲ့ရင်ဆိုင်ရမှာကိုဘလောက်ကြောက်နေရသလားဘလောက်တတိကြောင်တဲ့အကောင်ကိုချုပ်နေစမ်းနဲ့ဆရာရဲ့အသားမင်းမင်းစပင်းစုပ်ဖွားနေလူကပြောလိုက်သည်အိုးမောင်ထောနာကလည်းဆရာငယ်နေတဲ့လူကိုပို့ပြီးဆရာငယ်အောင်မလွတ်ချင်စမ်းနဲ့မောင်ဖုံးကလူငယ်ဆိုတော့တေးရမှာမကြောက်ဖဲနေပါမလားသူကမင်းတို့လိုအတွေ့အကြုံများသေးတာမှမဟုတ်ပဲသူနဲ့ကျွန်တော်တို့နဲ့ဘာများခြားနာတာရှိလို့လဲသူလဲတပုံကျွန်တော်တို့လဲတပုံပဲတူတူချင်းတေးရမယ့်လူတွေပဲသူကမှပိုပြီးချုပ်နေရသလားချုပ်တဲ့လူဟာတသက်မှာအခါပေါင်းများစွာတည်တယ်တတိရှိတဲ့လူဟာတသက်မှာတစ်ခါသာတည်တယ်ဆိုတာနားမလည်ဘူးလားရဲဘော်တို့မပြောတာမှန်မှန်ဘူးလားအသားမင်းမင်းသပင်းစုပ်ဖွားနဲ့ဒေါနာဆိုသူကကြံရဲဘော်ခနဲ့ဦးအားလှမ်းပြီးပြောလိုက်သည်ရဲဘော်ပြောတာမှန်နေတေးတာဟာမဆန်းဘူးဘသူမဆိုးမွေးတနေ့တေတနေ့ပဲစစော့တင်ရင်စစော့တော့အရာသေးတယ်ရဲဘော်ခုနှစ်ဦးနဲ့ပင်ပင်ရှိရှိအသားဖြူဝက်ဖြူဝနဲ့ရဲဘော်ကမရဲတော်လဲပြေးခဲစီဆိုသည့်စကားအရစိတ်တင်းကရဲစိတ်တင်ပြီးပြောလိုက်သည်ဒီစကားမှန်နေဒီစကားတိတ်မှန်နေစစော့တင်ရင်စစော့အရာတယ်ဆရာဆရာကျွန်တော်တို့မသေးခင်အသေးဖြောင့်အောင်ဆရာဆိုနေကြတဝေကလင်္ကာကလေးကို
တနေ့တန်ထားနဲ့တစ်ခါတော့ရွှေပြဆက်မလာစရာပူပူကွကွနဲ့အယုတ်ဆူဆူရဲဘော်တို့ကထိုင်ရမထပြီးပြောလိုက်ပြီတပည့်ဖြစ်သူများကိုတလဲစီကြည့်ရင်စိတ်မချမ်းမသာဖြစ်နေပုံရတော့တပုံကောင်းဆောင်ပြီးဟင်းငနယ်တပြင်းကြီးချလိုက်ပြီဟုတ်တယ်စရာဆရာရဲ့တုံ့ဝင်းကလင်္ကာကလေးကိုကျွန်တော်တို့ကြားချင်လာပါတယ်တစ်ခါတော့ရွှေပြဆက်မှာဆရာအတန်းနဲ့ရွှေပြတာကိုကျွန်တော်တို့ကြားရရင်တေးပြောပါပြီအသားဖြူဖြူပိမ့်ပိမ့်ရှိရှိနှစ်လူကဝင်ပြောလိုက်သည်ငါတပည့်တို့ကိုခုလိုမြင်ရတာငါရင်ထဲမှာမချိဘူးငါကြောင့်ငါတပည့်တွေခုလိုတည်ခြင်းစုနဲ့တည်ကြရမှာကိုတွေ့မိတိုင်းငါရင်ထဲမှာအလုံးကြီးစုလာတယ်လို့မင်းတို့ကြားချင်တဲ့တဝေကလင်္ကာကိုရွှေလိုမြင်ရတော့ဘူးဆရာလုတ်သူကမချိတင်ခဲ့အတန်ဖြစ်ပြောလိုက်သည်ဆရာကြောင့်ကျွန်တော်တို့ခုလိုခင်ရတာမဟုတ်ပါဘူးတစ္ဆာဖောက်တွေကတော်ပြီးတည်င်းပေးလို့ခုလိုဖန်ခံရတာပါဆရာပေါ်မှာကျွန်တော်တို့ဘလုံးမသဘောမထားပါဘူးမင်းတို့ဘာပဲပြောပြောငါခေါင်းဆောင်မှုနောက်ကိုမင်းတို့လိုက်မိလို့တဘုံဆိုးတဲ့နာမည်အတက်ခံရပြီးအခုလိုတည်တံပေးခံရတာပါဟိုတုန်းကမင်းတို့ကိုငါခေါင်းဆောင်မှုပေးနိုင်ခဲ့ပေမဲ့ခုချိန်မှာမင်းတို့နဲ့အတူတူကျိုးစင်တက်ဖို့ကလွယ်ပြီးမင်းတို့ကိုငါဘာမှအကူအညီမပေးနိုင်တော့ကိုငါဝမ်းနည်းမိတာပဲဒါပေမဲ့ဘာပဲဖြစ်ဖြစ်ယောက်ျားတွေပဲမဟုတ်လားတရားနဲ့ဖြေကြမှာပေါ့မင်းတို့ငါတို့တတွေဟာခုမှတည်ကြရမှာမဟုတ်ဘူးအရင်ဘဝအဆက်ဆက်ကလည်းတည်ခဲ့ကြဘူးပြီမဟုတ်လားတည်ဆိုတာမစမ်းပါဘူးမွေးလာရင်တနည်းတည်မှာပဲဒါကြောင့်မြတ်စွာဘုရားသခင်ကိုရောမြတ်ကြီးကဇာတိဇယဗျာတိမရဏလို့ဟောကြားတော်မူခဲ့တယ်မဟုတ်လားဒီဘဝအခုလိုအသေးစိုးနဲ့တည်ရတာဟာဘဝဘဝကပြုခဲ့တဲ့ဝိကျွေးတွေမကုန်သေးလို့ခံရတာပဲဆိုပြီးအသင့်တင့်နှလုံးသွင်းတဲ့ရင်မင်းတို့အသေးဖြောက်မှာပဲအသေးဖြောက်ရင်နောက်ဘဝမှာကောင်းရာတုဂရီလာမှာပဲတေကန်ကြီးဆက်ဆက်မှာတရားကိုလက်ကင်မထားပဲကြောက်အားလန့်အားနဲ့တည်သွားတယ်ဆိုရင်အပေငရေလာလိမ့်မယ်ဆရာလုတ်သူအားတပည့်များအားတရားချ၍နေပြီသည်ကျွန်တော်တို့လူတပုံတွေမှာတင်ကောင်းရတုဂတိလာနိုင်ပါမလားပူကွက်ကွက်ရဲဘော်ကမိလိုက်သည်တပုံတည်ရင်ကောင်းရတုဂတိမလာနိုင်ဘူးလို့ဘသူကပြောတယ်လေလောကမှာစေတနာသာဗราဏပါကွာငါတို့တွေတပုံဖြစ်လာရတာဟာချစ်ချင်လို့ဖြစ်ရတာမှမဟုတ်ပဲအချိန်ဒီကပြီးလို့သာတပုံဆိုတဲ့နာမည်ပေးခြင်းခံရတာမဟုတ်လားဘာပဲလို့လို့စေတနာထားတဲ့ရင်မြတ်တာပဲဘယင်ပင်ဖြစ်စေကမူနောက်ဘဝမှာအပေမလာဘူးလို့ဘသူမှမပြောနိုင်ဘူးဖះလောင်တေမီမင်းဟာဘယင်ဖြစ်ရင်ငရဲခင်ရမှာကြောက်လွန်းလို့စကားမပြောဘဲစွန့်အပ်ကြအောင်စောင့်နေတယ်မဟုတ်လားအင်ကူလီမာလာကြည်စံလက်ညှိုးပေါင်းတစ်ထောင်ရဖို့အတွက်လူပေါင်းတစ်ထောင်မကတက်ခဲ့တယ်မဟုတ်လားဒါပေမဲ့ကျွတ်ချိန်တန်တော့မြတ်စွာဘုရားသခင်နဲ့တွေ့ပြီးရဟန္တာတော်ဖြစ်သွားသေးတယ်မဟုတ်လားဒါရီကိုတတိယပြီးမင်းတို့ကိုမင်းတို့အတိဖြောင်းအောင်အတင့်တင့်နှလုံးသွင်းကြပါခေါင်းဆောင်လို့သူကဟုတ်ပြောဆုံးမ၍နေပြရာနောက်လိုက်တစ်ပေများသည်ဆရာစကားကိုနားထောင်ရင်းကြောက်စိတ်များတင်း၍သွားသည်ကို၎င်းတို့၏ညနေထားများကိုကြည်ချင်းအဖြစ်သိရပေသည်အခုလိုအချိန်ဒီမှာမင်းတို့ကောင်းရတုဂတိလာအောင်ဒီပေလက်ပြပဲလုပ်နိုင်နေဒါကလည်းရင်ငါလည်းမင်းတို့နဲ့အတူတူတရမှာမို့ဘာမှမတက်နိုင်တော့ဘူးဘာမှမတက်နိုင်တဲ့အတွက်ငါဝမ်းနည်းမိတာပဲကျွန်တော်တို့အတွက်ဝမ်းမနေနေပါနဲ့ဆရာအခုလိုတေကန်ကြီးဆက်ဆက်မာတောင်းကျွန်တော်တို့ကိုမှန်ကန်နဲ့ခေါင်းဆောင်မှုပေးနိုင်နေဆရာမို့လို့ဆရာကျေးဇူးကိုကျွန်တော်တို့ဆက်လို့မကုန်နိုင်ပါဘူးကျွန်တော်တို့အတွက်ဆရာစိတ်မချမ်းသာဖြစ်နေရင်ဆရာလည်းအသေးဖြောက်မှာမဟုတ်ဘူးအသေးမဖြောက်ရင်ဆရာငရေကြလိမ့်မယ်ဆရာအသေးဖြောက်အောင်ကြိုးစားပါကျွန်တော်တို့အတွက်ဘာမှဝမ်းနည်းမနေပါနဲ့သဘင်စုပ်ဖွားနဲ့ခံကြတော့အတွင်ရှိသည့်ဒေါနာဆိုသူကပြန်ပြောလိုက်သည်ထို့သူဆရာနှင့်တပည့်တို့အပြန်အလှန်ပြောဆိုနေကြစဉ်ကျဲဝင်းသောမြေခွက်ကြီးအတွင်ရှိကျိုးစင်နီတို့ရောက်ရှိလာသောလူလူပရိသတ်ကြီးထဲမှရက်ဆက်ကြမ်းကြုတ်သောအသက်များထွက်ပေါ်၍လာလေသည်တပုံတွေကိုစကြမထားပါနဲ့ကျိုးစင်တင်ပြီးတက်တာကိုတည်ကျင်လာပါပြီလူလူချင်းပင်ဖြစ်လင်ကစားတနာညတာချင်းကိမဲ့စွာဖြင့်လူတပွဲကိုလာကြည့်နေသောပရိသတ်ထဲမှထွက်လာသောအတန်ကိုကြားရသောအခါရာဆွေသားများမှစိတ်ကိုတင်းထားသည့်ဈာမပင်တုံ့လုပ်၍သွားသည့်အမှုရာများပြ၍နေပေသည်ထိုခိုက်တွင်အချုပ်ခန်းတစ်ခါကိုဖွင့်လိုက်သည့်အတန်များကြားရပြီးအ
အနာဘကသားများသည်တရှိများကိုကိုင်ဆောင်ကရာဇဝတ်သားများကိုကျိုးစင်ရှိရာသို့ရှင်းနောက်ဝဲရာစောင့်ကြပ်ပြီးခေါ်ဆောင်လာခဲ့ပေသည်ရာဇဝတ်သားများအားကျိုးစင်ပေါ်သို့ခေါ်ဆောင်လာသောအခါတွင်ကျိုးစင်နှင့်မလန့်မကပ်မှနေပြီးလူတပွဲကိုကြိရှိရန်ဆူယုံရောက်လာကြသောလူလူပရိသတ်ကြီးသည်ရာဇဝတ်သားများကိုနိနိကကပ်ကြိလိုသဖြင့်သူထက်ငါဦးအောင်တိုးဝှေ့နေကြသည်တပုံတွင်အညိုပြုံမှအေးမယ်တန်သေးတန်ညောင်နဲ့လူလူတွေမှအဟေးလိုက်တဲ့အတန်များကို၎င်းတပုံသာဆိုရယ်လူကြီးကတော့အတန်သားပဲရှေ့ဆုံးကမျက်နှာထားတည်တည်နဲ့လိုက်ပါလာတဲ့လူဟာတပုံကောင်းဆောင်နဲ့တူတယ်သူ့ကိုကြည့်ရတာတပုံနဲ့ကိုနည်းနည်းကလေးမှမတူဘူးရုပ်သားပိသားတဲ့လက္ခဏာပဲလူလူတွေမှလူတစု၏တီတူပြောဆိုနေကြသည့်အတန်များကို၎င်းတပုံကောင်းဆောင်ရဲ့အင်္ဂယုတ်ကိုကြည့်စမ်းတကယ့်သူရဲ့ကောင်းပိသားတဲ့ရုပ်ပဲတတိကိုအလွဲသုံးစားလုပ်လို့ခုလိုကျိုးစင်တင်ပြီးတက်ခင်ရတာပဲတကယ်လို့သာတတိကိုနီးငယ်လန်းနဲ့အသုံးပြုတတ်မင်းဆိုရင်သူ့လိုအင်ကယုံနဲ့စစ်သူကြီးတောင်ဖြစ်နိုင်တယ်။တနာတော့တနာစီရပဲဒါပေမဲ့မိုက်တွဲနဲ့တာကဆူတယ်။တပုံကောင်းဆောင်ဤရောက်ချပီတာတော့အင်ကယုံကိုကြည့်ပြီးအမလိုအမရဖြစ်ကဂိယုနာတော်တော်နဲ့ပြောလိုက်တော့အတက်များကို၎င်းလူလူပရိသတ်ထံမှအတက်မျိုးမျိုးထွက်၍လာပေသည်ထိုခိုက်တွင်ဘရင်အနာတာဘကွက်နှင့်တူသောဗလာကောင်းကောင်းလူတယောက်သည်ကျိုးစင်မော်တို့တက်လာသည်ကိုတွေ့မြင်ရလေသည်တိတ်စေအနာတာဘကွက်၏အတန်ဩစာနှင့်ပြေဝသည်တိတ်စေအတန်ကြီးမှလူလူပရိသတ်၏နားထဲတွင်ထိုဘဝင်ရောက်သွားသည်နှင့်တပြိုင်နက်ဆော့ဆော့ကအမျိုးမျိုးအဖုံဖုံဝေးပဲနေကြသောလူလူပရိသတ်၏အတန်မှမိကိုရည်နှင့်ငိမ့်တက်လိုက်သလိုတိတ်ဆိတ်ငြိမ်သွေးရသားပေသည်ဘရင်အမိန်တော်အဆိုပါအနာဘကတာသည်အမိန်တော်စာချင်းကိုလူမြင်အောင်မြောက်ပြီးခေါင်းစဉ်ကိုဖက်လိုက်သည်တာယာရွှေပြည်နိုင်ငံတော်ကိုစိုးမိုးအထုတော်မူသောတိဟရာစာဘရင်မင်းမြတ်အမိန်တော်မှတ်လိုက်သည်နိုင်ငံတော်ကိုပုံကံမီဌာနရန်ရည်ရွယ်ချက်ဖြင့်တော်ရနိုင်ပုံအောင်ကလူစုလျက်ရှိသောတပုံကောင်းဆောင်တစ္ဆပငနန္တာနှင့်၎င်း၏အပေါင်းပါတပည့်ကိုဦးတို့အားမတိမချင်းလေပင်ကျူတဲ၍တက်ရန်အမိန်တော်ချမှတ်လိုက်သည်ထို့အမိန်အတိုင်းအာနာသာပကွက်သားများကတိတိကျကျအရေးယူဆောင်ရွက်ရမည်ဘရင်အမိန်တော်အာနာသာပကွက်သည်အလံဝန်ဆောင်နှင့်ပြည့်စုံစွာဘရင်မင်းမြတ်၏အမိန်တော်စာချုပ်ကိုဖျားပြီးလိုက်သည်နှင့်တပုံကောင်းဆောင်နန္ဒအစိုးသူအားရှေ့သို့ခေါ်ထုတ်လိုက်လေသည်ဘရင်မင်းမြတ်ရဲ့အမိန့်တော်ကိုကျနာရပြီမဟုတ်လား။မောင်မင်းနဲ့တကွမောင်မင်းဤတပည့်များကိုဘရင်မင်းမြတ်အမိန့်တော်ရယခုလိုကျိုးစင်တင်ပြီးတက်ရလိမ့်မယ်။မောင်မင်းမသေးမီတေတံလူငယ်ခွင့်မှလွဲ၍ဘရင်မင်းမြတ်ထံမောက်တွင်အလိုရှိသောစုကိုတောင်းဆိုနိုင်ပြီးယခုတောင်းဆိုပါလော။အာနာသာဘုခွတ်သည်ထုံးစံတိုင်းတေးအံဆဲဆဲရာဇွေတအားနောက်ဆုံးလူလာချက်ကိုတောင်းဆိုရန်အမိန့်ပေးလိုက်သည်။ဆရာဆရာဒီဘရင်စုပ်စီကဘာစုမှမတောင်းပါနဲ့သူတို့ပေးတဲ့စုကိုလည်းမလိုချင်ဘူးကျွန်တော်တို့တွေအသက်မခံရခင်ကျွန်တော်တို့အသေးဖြောက်အောင်ဆရာရွနေကြတောင်ဝေကလင်္ကာကလေးကိုရွတ်ပြဆက်မှာဆရာတန်နဲ့ရွတ်ပြတဲ့တောင်ဝေကလင်္ကာကလေးကိုကျွန်တော်တို့ကြားရရင်သိပြောပါပြီဒေါနာအမည်ရှိရာဇဝတ်သားကတပုံမိုနန္ဒအားနှိမ့်ပြီးပြောလိုက်သည်ဟုတ်တယ်ဟုတ်တယ်ဒေါနာပြောတာမှန်နေဆရာရွနေကြတဝေကအလင်ကရွပြပြီးရေရေစီအတိတ်ခံသွားပြရစီရွပြပါဆရာရွပြပါကျန်ရာဆွေသားများကတံပြားဟစ်ပြီးတောင်းဆိုလိုက်ကြပြီရာတပုံမိုနန္ဒသည်ကြည်လင်သောမျက်နှာထားဖြင့်ကျိုးစင်ရှိရာကိုညံ့နှံမှုကလေသာပြင်းသည်မှရှုစားတော်မူနေသည်တိဟရာစာပြေမင်းမြတ်အားခံညာတိကြည်သောအမူအရာဖြင့်ခိတမြစိုက်ကြည့်လိုက်ပြီးလျှင်ကြည်လင်ပြသားသည့်အတန်ဝါကြီးဖြင့်အောက်ပါတဝေကလင်ကကိုတန်နေတန်ထားနဲ့ရှင်ကျူးတည်ဆူလိုက်လေသည်သူတီတယောက်ကောင်းဖို့ရမှုသူတယောက်မှပြည့်လင်ကာတာဓမ္မတာတည်ရွှေအိမ်နဲ့နဲ့ကြာငန်းလဲခံမပောင်းရံရဲ့ပျော်စံရိတ်ငြိမ်စီးစိမ်မကွာမင်းချမ်းတာကသမုတ်တရားရေမျက်နာထက်ခနာတတိရေပွက်ပမာတတက်လျာတည်စနာတနာငတ်အာမတက်ယခုလွတ်လဲမလွတ်ကြမလူတကာတို့ခန္ဓာခိုင်ချီမတိမမြဲဖောက်လွဲတက်သည်မချွတ်စတာတတဝါဒီယခုကောယပူဇော်အကျွန်းပန်ခဲတုံဤခိုက်စုံဝိပတ်
တန်တာဆက်၌စိုက်လက်တုံးမူတုံမယူလိုကြည်ညိုစိတ်ပန်းတခင်မွန်ကိုဆံပိစင်စစ်အပြစ်မဲ့ရင်ခွင့်လျင်ပေ၏တွေးသည်အိဆာငါခန္ဓာသည်တပုံမနနသည်ကြည်လင်ပြသားသည့်အတန်ဝါကြီးဖြင့်အနနတူရိယအမတ်ကြီးတိခဏီဆဲဆဲတွင်ရေးသားခဲ့သောတဝေကလင်္ကာကိုရှင်ကျူးတီဆူလိုက်သည်ကိုကြားရသောအခါလူတပ်ပွဲကိုလာရောက်ကြည့်ရှုသောပရိတ်တာမကအနာပကသားများကပါမင်းသမီးသူများကဲ့သို့ငိမ့်သက်စွာနားထောင်နေကြသည်ကိုတွေ့မြင်ရပေသည်ထိုခိုက်တွင်ဖရဲ့နန်းတော်စီမှမြင်းစီကျော်တူဖောင်းဝင်ရောင်မြင်းကြီးကိုစီးပြီးလူရူပရိတ်တ်ချာမှကစုံပောက်ပြီးဝင်လာကရာဆွေသားများထားရှိသည့်စင်မြင့်ပေါ်သို့အပြေးလွှားတက်၍လာပေသည်ဘရင်မင်းမြတ်ရဲ့အမိန့်တော်ပါတဲ့အမိန့်တော်နာခံဘရင်စီတမန်သည်ခရီးရောက်မဆိုင်အမိန့်ပေးလိုက်ရာအာနာပကွက်သားသည်ယိုတိစွာနာခံလျက်ရှိပေသည်တပုံမိုနန္ဒကိုဘရင်ရှိတော်မောက်သို့ခေါ်ဆောင်ခဲ့ရမည်ဘရင်အမိန့်တော်ဘရင်ဤစီတမန်ကအမိန့်ပေးလိုက်ရာထိုမိတ်တန်ကိုကြားရသောအခါလူရူပရိသတ်ကြီးများအာတင်သွားပြီးတယောက်တခုပြောဆိုနေကြသည်မှာစုညံ၍သွားပေသည်အာနာတာဘကွက်ပြီလဲဘယင်းအမိန့်တော်ရတပုံကောင်းဆောင်ဘုန်နနာအားဘယင်းမင်းမြတ်၏ရှေ့တော်မောင်တို့တရှိကိုင်အဆောက်များချမ်းရင်ကားခေါ်ဆောင်၍သွားပေသည်ကျန်ရဆွေသားများမှမူဤသည့်အတွက်ဘယင်းမင်းမြတ်ကအခေါ်လှစ်သည်ကိုနားမလည်နိုင်ပဲအားငယ်စွာကျင့်ကြပေသည်ဘရင်မင်းမြတ်ဆက်မြင့်တော်မူသည့်လေသာဆောင်တို့တပုံဘူငနန္ဒရောက်ရှိလာချိန်တွင်ဘရင်မင်းမြတ်မှာလက်တစ်ဖက်ကိုနောက်သို့ပြပြီးထော်နှင်းထော်နှင်းနှင့်ဇင်းကြံလျှောက်နေသည်ကိုတွေ့မြင်ရပေသည်တပုံကောင်းဆောင်ငနန္ဒရှေ့တော်မှယောက်ျောင်းမှဖျားအနာသာဘကွက်သည်ဘရင်မင်းမြတ်အားရိုသေစွာရှ िख ိုးလျှောက်ထားလိုက်လေသည်ဘရင်မင်းမြတ်မှမူကားအနာသာဘကွက်အားလက်မကြည့်ပဲဇင်းကြံလျှောက်မြဲလျှောက်နေရမှတပုံကောင်းဆောင်ဘုန်နနာအားစောင့်ငဲကြည့်လိုက်သည်တပုံကောင်းဆောင်မောင်နနာဆိုတာမောင်မင်းလားဘီမင်းမြတ်ကမိလိုက်သည်မှလားပါဖုံတော်ကြောင့်ကျွန်တော်မျိုးတပုံကောင်းဆောင်နနာဖြစ်ကြောင်းမှာတပုံကောင်းဆောင်ဘုန်နနာကအင်ဒရိယစွာပြည့်လေဖြစ်ဆူလိုက်ပေသည်ကျိုးစင်မောကနေပြီးငါဘီရင်ကိုစုံချိတ်ပြီးတံဝေကလင်ကရွတ်ဆူလိုက်တာဟာမောင်မင်းမဟုတ်လားဘီမင်းမြတ်ကမိကုန်ထုတ်လိုက်ပြန်သည်မှလားပါတဝေကလင်္ကာရွတ်ဆိုလာဟာကျွန်တော်မျိုးငနနမင်းဖြစ်ကြောင်းမှာသူရတွင်ဘရင်မင်းမြတ်အားစောင်းပါရိတ်ချေတိဆိုရင်ကျူးကျဲမဟုတ်ကြောင်းမှာကျွန်တော်မျိုးဤနောက်လိုက်ငယ်သားများအသေးဖြောက်အောင်ရွတ်ဆိုခြင်းမျှသာဖြစ်ပါသည်ကပုံမိုနန္ဒသည်ရင်းရင်တီတီစွာဖြင့်ပြန်လည်ဖြစ်ကြလိုက်ရာတိဟရာစာဘရင်မင်းမြတ်သည်တပုံကောင်းဆောင်ဘုန်နန္ဒအားခြေဆုံးကောင်းဆုံးကြည့်၍နေပေသည်ရွှေအိမ်နဲ့နှင့်ကြာငန်းလဲခံမပောင်းရံလျက်ပျော်စံရိတ်ငြိမ်စီးစိမ်မကွာမင်းချမ်းတာကသမုတ်တရားရေမျက်နာထက်ခနာတတိရေပွက်ပမာတတလျာတီဆိုတဲ့စကားတွေဟာငါပြေမင်းမြက်ကိုစောင်းပါရိတ်ချေတီဆိုကျူးရင်လိုက်ခြင်းမဟုတ်ပါလို့စောင်းပါရိတ်ချေတီဆိုရင်ကျူးခြင်းမဟုတ်ပါဖြစ်တတ်ပြတ်တတ်လံကတော်လောကတန်ဆိုတဲ့တရားကိုတတိတံဝေကရစိတ်တော်ငါယဉ်ကျူးခဲ့ခြင်းသာဖြစ်ပါသည်။ဘယင်မင်းမြတ်ဤစီးစိမ်ဒီပင်လျင်သမုတ်တရားရေမျက်နှာထက်ခနာတက်သည့်ရေပွက်နှင့်အစင်းတရံသူဒီကိုထောက်ရှုလျင်ကျွန်တော်မျိုးတို့ကဲ့သို့သောတပုံမျိုးဤစီးစိမ်မှမမောစရာမရှိသည်ကိုကျွန်တော်မျိုးဤနောက်လိုက်ငယ်သားများတတိတံဝေကရစိတ်တော်ငါရွတ်ဆိုပြခြင်းသာဖြစ်သည်။အမှန်တရားကိုမမြင်နိုင်အောင်ယာစမန်ကဖုံးနေသောဘရင်မင်းမြတ်ကဲ့သို့သောညကံမျိုးကိုသတိတံဝေကရစင်းရန်ရည်ရွယ်ချက်လုံးဝမရှိကြောင်းမှာတပုံဖို့နန္ဒသည်ကြောက်စိတ်ကိမဲလာစွာဖြင့်ဘရင်မင်းမြတ်အားပြန်၍ပြောလိုက်ရာဘရင်မင်းမြတ်သည်ယာဇွတ်သားအားစာမတက်ဝါမတက်ညနေထားဖြင့်စိုက်ကြည့်နေပေသည်ဟဲ့နန္ဒန္ဒာငါကဲ့သို့သောဘရင်မင်းမြတ်ကိုပင်လျင်မြက်ကနှင့်နှိုင်းပြီးမလောက်လေးမလောက်စားပြောရသလားငါဘရင်မင်းမြတ်ရဲ့ဖုံးတကောအနုဘောကိုကြောက်ရွံ့ယူတရမယ်မသိဘူးလားမှန်လားပါဘရင်မင်းမြတ်သည်ကျွန်တော်မျိုးကဲ့သို့ပင်ယုတ်တရားနှံတရားခန္ဓာ၅ပါးအစုအဝေးဖြစ်၍အပုတ်ကောင်ရုပ်ဆောင်နေခြင်းမျှသာ
ဖြစ်ခြင်းကြောင့်ဘယင်းမြင့်မြတ်အားကြောက်ရွံ့ရန်အကြောင်းများမရှိကြမှာတဖန်တုန်းလည်းကျွန်တော်မျိုးသည်ဘယင်းမြင့်မြတ်ဤအမိန့်တော်အရမကြမီတရားတော်မြစ်သူဖြစ်ပါသည်တေဘေးကိုရင်ဆိုင်ဝန်သောကျွန်တော်မျိုးသည်အပုတ်ကောင်ချင်းအတူတူဖြစ်နေသောဘယင်းမြင့်မြတ်အားစိုးစိမ်မြကြောက်ရွံ့တုန်လှုံခြင်းမရှိသည်မှာအမှန်မင်းဖြစ်ပါသည်တေငနန္ဒရမ်းပြစောကားလှကြည်လားငါကဲ့သို့သောဘယင်းမြင့်မြတ်ကိုပင်အပုတ်ကောင်ဟူ၍စော်ကားရသလိုအပုတ်ကောင်ရုပ်ဆောင်နေခြင်းဖြစ်၍ဟုတ်တိုင်းမှန်ရာကိုတတော်ဦးတင်ခြင်းသာဖြစ်ပါသည်စော်ကားသည်ထင်တော်မူလျင်မှားပါလိမ့်မည်တပုံကောင်ဆောင်ဘုန်နနသည်ကြောက်ရွံ့သည့်အမှုရာကိုလုံးဝမပြဘဲရေရေရင်ရင်ပင်ပြန်၍ဖြေဆူလိုက်လျာတိဟရာဇာဘယင်းမင်းမြတ်သည်တပုံဘုန်နန္ဒအားအတန်ကြာစိုက်ကြည့်နေမိပေသည်မောင်မင်းတရားမှာကိုမကြောက်လို့ခုလိုစကားမျိုးပြောနေတာလားဘယင်းမင်းမြတ်ကမိလိုက်ပြန်သည်တေဘေးကိုမကြောက်တော့တတော်ဝါဟူ၍မရှိစကောင်းပါသူရတွင်ထွက်ပြီးတော့စင်ဆွဲဝင်လို့မရှိဟူသောစကားအရာကျွန်တော်မျိုးတို့အပေါ်တွင်ဘယင်းမင်းမြတ်အမိန့်တော်မြတ်ကိုရုပ်သိမ်းမည်မဟုတ်သည်ကိုစင်စင်ကြီးတိထားသည့်ကျွန်တော်မျိုးအတွက်တရားမြေကိုတည်တော်သူသည်တေဘေးကိုမကြောက်ဟူသည့်စကားအရာတေဘေးမှပြည့်၍မလွတ်တော့သည်ကိုတီဗီဖြစ်၍တရားမြီကိုမကြောက်တော့ပါပြုသူအစ်စ်ဖြစ်သူဟောင်းဆိုသည့်စကားအရကျွန်တော်မျိုးတို့ယခုကဲ့သို့တည်တံပေးခြင်းခံရသည်မှာဘဝကဝကြွေးကြောင့်သာဖြစ်သည်ကိုသိရှိသဖြင့်လေတရားနှစ်ဖြေကကြောက်စိတ်ကိုဖြောက်ဖျက်ပြီးဖြစ်ကြောင်းပါပြုသူအစ်စ်ဆိုသည့်စကားအရဘယင်းမြတ်သားဟင်ဘဝတန်တရားတွင်ကျွန်တော်မျိုးတို့ကဲ့သို့စိန်ဖက်များစွာဝစ်စင်းရခံရမည်ကိုစဉ်းစားမိသဖြင့်ဘယင်းမင်းမြတ်ဘောတွင်တနာမိပါသေးသည်တပုံဘုံနန္ဒသည်ဘယင်းမင်းမြတ်အားတခုံးမခံပြန်၍ပြောလိုက်သည်တဲခွေပစက်ကနှစကားထွက်လို့ဘယင်းမင်းမြတ်သည်ဒေါသလျောက်ပစက်မှထွက်သွားလေသည်မှန်လားပါပြည့်ညက်တဘောအရသာခွေနှစ်နှက်ခြားနာမှုရှိပါသည်ပရမတ်တဘောနှင့်ကြည်ရမည်ဆိုရင်ယောက်သားမိန်းမပုပ်ကိုသူငါဟူ၍မရှိဘဲရုပ်တရားနံတရားခန္ဓာငါးပါးအစုဝေးမြတာဖြစ်သည်ဟုစင်ကြင်တော်မူပါတပုံဘုံနန္ဒသည်ကြောက်ရွံ့သည့်အမှုရာလုံးဝမပြဘဲဘယင်းမင်းမြတ်အားပြန်၍ပြောလိုက်သည်ဘယင်းမင်းမြတ်သည်တစုံတရားပြန်မပြောဘဲလက်နှစ်ဖက်ကိုနောက်ပစ်ခါထုံနှင်းထုံနှင်းနှင့်ဇင်းကြံလျှောက်၍နေပြန်သည်ပြီးမှတဖန်တလွန်ပေါ်တွင်တင်မလွဲထိုင်တော်မူပြီးလျင်တပုံဘုံနန္ဒအားရှိတော်သူတို့၍ခစားရန်အမိန့်ပေးလိုက်သည်အနာတပကွက်တွင်လေတာဆောင်ပြင်ပတ်မှထွက်ပြီးခစားကြတပုံဘုံနန္ဒကိုမင်းစရာတွေရှိသေးသည်ဘေမင်းမြတ်သည်အနာတပကွက်သားများကိုအပြင်သို့ထွက်စေပြီးလျင်တပုံဘုံနန္ဒအားမိမိအပါတော်သူတို့ခစားရန်ခေါ်လိုက်သည်ဟဲ့ငနန္ဒဘေမင်းမြတ်သည်မိမိ၏ရှိတော်တွင်တည်တည်ခံ냐စွာမတည့်ရပြီးခစားနေသောဘုံနန္ဒအားခေါ်လိုက်သည်မှန်လားပါရှေ့တော်မခါစားလျက်ရှိကြောင်းပါမောင်မင်းကိုမြေးစရာရှိသည်မှန်ရာကိုတတော်ဦးတင်မည်လားမှန်ရာကိုတတော်ဦးတင်ဖို့အသိရှိကြောင်းပါဘယ်တော့ခါမှမမှန်ရာကိုနှုတ်မှမဟာခဲ့ခြင်းမရှိကြောင်းပါကောင်းပြီမောင်မင်းဒီသူဝနနိုင်ငံတော်ကိုစိုးမိုးပိုင်တတော်မူသောမဟာဘောဂဘီရင်မင်းမြတ်၏တားတော်မောင်ယူပမဟုတ်လားမှန်လားပါသူရတွင်ရှင်လောင်းဘဝကရွှေထီးဆောင်ခဲ့ရသည်ကိုပြန်ပြီးစစ်ကြောင်းပြန်နေခြင်းဖြင့်အကြောင်းထုတ်မည်မဟုတ်ပါဘယင်းမင်းမြတ်ရဲ့တဘာရီတော်သားတော်ဖြစ်ပါလျက်ဖဲ့အတွက်ကြောင့်ပြည်လေးပြည်မွားတပုံတကံဖြစ်လာရသည်နီကဲ့နှင့်ကဲ့ဤအကျူတရားပင်ဖြစ်ပါသည်ဆိုပါကမမည်မဟုတ်ကြောင်းပါလူမတန်ကန့်ချားဆိုသလိုမောင်မင်းညံ့လို့မောင်မင်းခန္ဓာကံတရားကိုလဲချဖို့မသိဘူးဆိုတာစဉ်းစားမိရဲ့လားတရဝတစ်ခုကံတစ်ခုဆိုသလိုကံမရှိဉာဏ်ရှိတိုင်းမွန်းတက်တာမှုကံတရားကိုသာလျင်လွှဲချခြင်းဖြစ်ကြောင်းကံမရှိလျင်ဉာဏ်လဲမတူနိုင်ဝိရိယလဲမကဲ့နိုင်ကြောင်းမှာမောင်မင်းဤဖခမဲတော်မဟာဘောဂဘင်းဒီမောင်မင်းတက္ကသိုလ်ပြည်တွင်ပညာတော်သင်သွားနေခိုင်တစ္ဆဖောက်စစ်တူကြီးသူတနုဤလက်ချက်ကြောင့်ကဲ့တော့ကုန်ခဲ့ရသည်မဟုတ်ပါလားမှန်လားပါဘယင်းမင်းမြတ်ဇာတိတော်မူသည့်အတိုင်းအမှန်မင်းဖြစ်ကြောင်းလားမောင်မင်းရဲ့ဖခင်မဲတော်ကိုစစ်သူကြီးတုတ္တနုကလှုပ်ကြံပြီးတဲ့နောက်ထီးငွေနှမ်းငွေကိုတုတ္တနုပဲ
တင်ပိုက်ဆက်ဆံခဲ့တယ်မဟုတ်လား။ဤအတိုင်းအမှန်မြင်ဖြစ်ကြမှာ။မောင်မင်းဒီတက္ကသိုလ်ပြည်သို့တွားရောက်ပြီး18ရက်သောယောက်ျားမြတ်တို့ဤအတက်ကိုတင်ကြားနေခိုင်။မောင်မင်းဖခင်မဲတော်လှုပ်ကြံခံရပြီးထီးမွေနှမ်းမွေကိုလူရက်လို့တင်ပိုက်ချင်းခံခဲ့ရတဲ့အတွက်မောင်မင်းတက္ကသိုလ်ပြည်ကပြန်လာတဲ့အခါတူဝနနိုင်ငံကိုမပြောင်းဝန်းတော့ပဲတူဝနနိုင်ငံနှင့်တာယာရွှေပြည်နှစ်နိုင်ငံကြားရှိတောနယ်ထဲမှာလူစုပြီးပုံကန်ခြားနားနေခြင်းမဟုတ်လို့ပုံကန်ခြားနားခြင်းမဟုတ်ကြောင်းမှာကျွန်တော်မျိုးဤဖခင်မင်းတို့လွတ်ကြံခံရပြီးသည့်နောက်ဖခင်မင်းတို့ဤလူယုံတော်များသည့်ဖခင်မင်းတို့ဤလက်မှအာဏာကိုလူယူသည့်တုတ္တနုဘယင်ထံမောက်တွင်ခါစားလွတ်သောစန္ဒမရှိကြသဖြင့်တူဝနာမျိုးမှထွက်ခွာလာကြပြီးတော်တွင်၌ခလုံးမိကြခြင်းသာဖြစ်ပါသည်ဖခမေးတော်ဤလူယုံတော်များကစင်ကရေဖျို့ဖျဲဖြစ်မိကိုမရှုစိတ်သဖြင့်ကျွန်တော်မျိုးသည်တက္ကသိုလ်ပြည်မှပြန်လာပြီးထိုသူများအားခေါင်းဆောင်ကလက်မှတ်ကိုပြနေခြင်းသာဖြစ်ကြောင်းမှာတော်တွင်မှပုံအောင်ပြီးတော်တွင်သို့ရောက်ရှိလာသူမှန်သမျှလူအပေါင်းတို့ကိုနှိမ့်ဆက်ညှဉ်းပန်းပြီးပစ္စည်းလူသက်လုံးနေခြင်းကိုလမ်းမှန်ဟူ၍ခေါ်နိုင်ပါမည်လို့ပစ္စည်းယူလူတက်သည်ဆိုသည်မှာမမှန်ကြောင်းမှာတော်ရင်တို့နေကျွန်လာသောတုတ္တနုဘယင်ဤဘတ်တော်သားများကိုသာမှတ်လောက်သားလောက်အောင်လက်စားချေခြင်းသာဖြစ်ပါသည်အမှန်ကိုတနုတင်ရမည်ဆိုရင်ဘယင်မင်းမြတ်ဤနိုင်ငံသူနိုင်ငံသားများအားလူရက်ပြီးညှဉ်းပန်းတပ်ဖြတ်နေသူများမှာတစ္ဆပတုတ္တနုဘယင်ဤဘက်တော်သားများသာဖြစ်ကြောင်းမှာမူသားတန်တော်ဦးမတင်နဲ့မန္တာကိုတန်တော်ဦးတင်စမ်းပါမည်တရားမြေကိုကြောက်၍ယခုကဲ့သို့ထမင်းရည်ပူလာရှာလွဲခြင်းမဟုတ်လောမဟုတ်ကြောင်းမှာဘယင်စကားမိုးကျွတ်သွားဆိုသည့်စကားအရဘယင်မင်းမြတ်ချမှတ်ပြီးသည့်အမိန်ကိုရုတ်သိမ်းလိုက်မည်မဟုတ်ဒီကိုကျွန်တော်မျိုးတည်ပြီးဖြစ်၍အသက်ဘေးမှလွတ်မြောက်ရာလွတ်မြောက်ကြောင်းရှောက်လဲနေခြင်းမဟုတ်ပါဟုတ်တိုင်းမှန်ရာကိုသာခွေဟာတန်တော်ဦးတင်နေခြင်းသာဖြစ်ပါသည်။ငါဘီမင်းမြတ်ဤနိုင်ငံသူနိုင်ငံသားများအားညှဉ်းပန်းတပ်ဖြတ်ပြီးရွှေငွေဥစ္စာများလူယူသည်ဖြစ်စေမလူယူသည်ဖြစ်စေငါဤနိုင်ငံတော်အတွင်း၌ဘီရင်အာနာကိုဖီဆန်ကာတော်တွင်၌ပေါ်နေခြင်းသည်နိုင်ငံတော်ဤငြိမ်ဝှက်ပြပြရေးကိုချိန်ချောက်နေတကဲ့သို့ဖြစ်နေသဖြင့်မောင်ယူပအမိခံတဘုံဘူနန္ဒအားလေပင်ကြိုတီးပြီးတပ်ဖို့ငါဘီမင်းမြတ်အမိန်တော်မှတ်တော်မူခဲ့ခြင်းဖြစ်သည်သို့သောမောင်မင်းသည်ရရင်တည်တည်သောဒုတိယဖြစ်သည့်ပြင်တက္ကသိုလ်မှအထာရတပညာများတက်မြောက်လာသူဖြစ်၍ငါဘီမင်းမြတ်၏အကျိုးကိုတည်ပိုးဆောင်ရွက်နိုင်မည်ဆိုပါကမောင်မင်းအားတေတ္တမကင်းလွတ်စေအမိန်တော်မှတ်ပြီးထိုက်တဲ့ရာထူးဖြစ်ချီးမြှင့်တော်မူလိုသောဆန္ဒရှိသည်ငါဘီမင်းမြတ်၏အလိုတော်ကြောင့်အမှုတော်ကိုထမ်းရွက်နိုင်မည်မထွက်ရနိုင်မည်ကိုသိလိုသည်မဖြစ်နိုင်ဒီကိုမိကြားတော်မူမူတင်မှာဘယင်မင်းမြတ်ဖုန်တကိုကြီးမရေးအတွက်ကျွန်တော်မျိုးအမှုတော်မထမ်းနိုင်ကြောင်းမှာဘယင်မင်းမြတ်ဖုန်တကိုကြီးမရေးအတွက်နေချက်လိုသောဆန္ဒဖြင့်ကျွန်တော်မျိုးအားခိုင်းစေတော်မူမည်ဆိုရင်အပြစ်မရှိသောနိုင်ငံသားများတည်ကြည်ပျက်စီးခြင်းသို့ရောက်ရမည်ဖြစ်၍ဘယင်မင်းမြတ်၏အလိုတော်ကြောင့်အမှုတော်ထမ်းရွက်နိုင်မည်မဟုတ်ကြောင်းတန်တော်ဦးတင်ဝင်ပါသည်။ငါလူပြင်ကိုမောင်မင်းအာခတ်လို့တလို့အာခန့်ခြင်းမဟုတ်ကြောင်းမှာဘီမင်းမြတ်ဘုန်းတော်ကြီးမရေးအတွက်လောဘနောက်သို့လိုက်နေမည်ဆိုလျင်ပြည်သူလူထုဒုက္ခရောက်မည်ကိုမြင်သဖြင့်တတိတရားရစိန်သောငါတတိပြရခြင်းဖြစ်ပါသည်ဘီမင်းမြတ်ဤလောဘစောတိုက်မှုကြောင့်စစ်ပွဲတစ်ပွဲတွင်ဘီမင်းမြတ်ခြေတစ်ဖက်ဒဏ်ရာရလာခဲ့သည်ကိုတတိပြုစီလူကြောင့်မှာတဲ့ငါကဲ့သို့သောဘီမင်းမြတ်ကိုပင်လျင်မလောက်လေးမလောက်စားပြောရသလိုစစ်ပွဲတွင်ဒဏ်ရာရခဲ့သည်မှာမှန်၏တတော်ထို့တို့စစ်ပွဲတွင်အနိုင်ရခဲ့သဖြင့်ကြီးနေတနေကိုတိမ့်ပိုက်နိုင်ခဲ့ပြီးတာယာရွှေပြည်နိုင်ငံတော်ကြီးပုံမိုကျပြက်ပြီးစီပင်လာဒီကိုမောင်မင်းမတိတလို့တာယာရွှေပြည်နိုင်ငံတော်ကြီးစီပင်တာယာတလို့ဘယင်မင်းမြတ်ရဲ့ဖုန်းတော်ကိုဒီလဲကြီးမလာဒီမှာမှန်ပါသည်ဘယင်မင်းမြတ်ဖုန်းတော်ကိုကြီးမရဲ့အတွက်အပြစ်မရှိသောနိုင်ငံသူနိုင်ငံသားများဤအတပေါင်းများစွာစတိခရဒီကိုလဲရှုစားတော်မူပါအောင်တပုံဘုံနန္ဒသည်တိဟယာစာဘယင်ကြီးဤအလိုကိုမလိုက်ဖဲမိမိစိတ်ထဲတွင်ရှိသည်မြရေရေကြီးဖွင့်ဟပြောဆိုလျက်ရှိပေရာတိဟယာစာဘယင်မင်းမြတ်သည်အနိုင်မခံအရှုံးမပေးလိုသောဘုံနန္ဒ၏စိတ်တက်ကိုအတွင်းကျိတ်၍
ချီချူမီငနေတာဟောဒီမှာစီစံဘေးမင်းမြတ်ဒီတလွန်တော်မှထလာပြီးနေရင်တွင်ဆက်ချိတ်ထားသည့်မြေပုံကားချက်ကြီးကိုလက်နှင့်ထောက်ပြရင်းပြောလိုက်ရာဘုနန္ဒသည်မြေပုံကိုလှမ်းကြည့်လိုက်သည်ဟောဒီနိုင်ငံဟာငါဘေးမင်းမြတ်စိုးမိုးပိုင်တော်မူတဲ့တရားရွှေပြည်နိုင်ငံတော်ကြီးဆိုတာမောင်မင်းသိတယ်မဟုတ်လားတရားရာဇာဘေးမင်းမြတ်ဒီတရားရွှေပြည်နိုင်ငံတော်ကြီးနေနမိတ်ကိုလက်ဖြင့်ထောက်ပြရင်းပြောလိုက်သည်အဲ့ဒီဖြစ်ကြောင်းမှာတရားရွှေပြည်ရဲ့အရှိတောင်ဘက်စုစုကိုကြည့်လိုက်စမ်းဟိုရီတောင်တန်းကြီးရဲ့တစ်ဖက်မှာတူဝနနိုင်ငံတော်ရှိတယ်မဟုတ်လားရှေ့ကျောင်းမှာတူဝနနိုင်ငံတော်ရဲ့အရှင်းမြောက်ဘက်ကိုမျှော်ကြည့်လိုက်ရင်စိမ့်စိမ့်ဆွဆူညွညွမိုင်မိုင်နဲ့တောတောင်ထူထပ်တဲ့တောရန်တောင်တန်းကြီးအလွန်မှဆန္ဒဒေဝီအမည်ရှိတဲ့ဘုရင်မအုပ်စိုးမိုးအုပ်ချုပ်တဲ့ဇေတုတ်တရားနိုင်ငံငယ်လေးတစ်ခုရှိတာကိုမောင်မင်းတတိမပြုတ်မိဘူးလားမှန်လားပါတတိပြုတ်မိကြောင်းမှာတူဝနနိုင်ငံတော်နဲ့စေတုတ်တရားနိုင်ငံမှာရှိကြတဲ့နိုင်ငံသူနိုင်ငံသားများနဲ့လူမျိုးချင်းဘာသာချင်းဓလေ့ထုံးစံချင်းယဉ်ကျေးမှုချင်းတူညီသည်ကိုမောင်မင်းသိသည်မဟုတ်လောအသည့်ဖြစ်ကြောင်းမှာယခုကဲ့သို့လူမျိုးချင်းဘာသာချင်းယဉ်ကျေးမှုချင်းတူသောနိုင်ငံသုံးနိုင်ငံကိုစုပေါင်းပြီးတနိုင်ငံနဲ့ဖြစ်အောင်ပြုလုပ်နိုင်မည်အင်အားတောင့်တင်းသောနိုင်ငံတော်ကြီးတစ်ခုဖြစ်လာနိုင်ပေဘူးလားဘုရင်မင်းမြတ်သည်မြေပုံကိုကြည့်ရင်နိုင်ငံသုံးနိုင်ငံကိုဝိုင်း၍ပြလိုက်သည်တခုတည်းသောနိုင်ငံတော်ကြီးဖြစ်လာပါကအင်အားတောင့်တင်းသောနိုင်ငံတော်ကြီးဖြစ်လာမည်မှာဤကမှုချပင်ဖြစ်ပါသည်တို့ရတွင်တခုတည်းသောနိုင်ငံကြီးဖြစ်လာ၏အတွက်ဘုရင်မင်းမြတ်သည်လက်နက်အားကိုဖြင့်ထိုနိုင်ငံလေးနှစ်ခုကိုဝင်ရောက်သိမ့်ပိုက်ညီဆိုပါကအပြစ်မရှိသောနိုင်ငံသားများတည်ကြည်ပျက်စီးဖို့သာရှိကြောင်းမှာထို့မှတပါအားငယ်သောနိုင်ငံငယ်ကလေးများကိုလက်နက်အားကိုဖြင့်သိမ့်ပိုက်ခြင်းသည်တရားသည်ဟုမဆိုနိုင်ကြောင်းမှာဘုရင်တို့မြည်သည်နိုင်ငံတော်၏အကျိုးကိုပထမဦးဆုံးကြည့်ရမည်တူဝနနိုင်ငံနှင့်စေတုတ်တရာနိုင်ငံငယ်များကိုယခုအတိုင်းထားရှိမည်ဆိုလျင်ပြင်ပမှရင်သူများဝင်လာပြီးတာယာရွှေပြည်နိုင်ငံတော်ကိုပင်ချိန်ချုပ်လာစရာရှိသည်ဤသုံးနိုင်ငံကိုတခုတည်းသောနိုင်ငံကြီးဖြစ်လာအောင်ဆောင်ရွက်မည်ဆိုပါကအင်အားတောင့်တင်းသောနိုင်ငံကြီးဖြစ်လာပြီးပြင်ပရန်သူများစော်ကားဝန်ကြီးမဟုတ်ဒီကိုမောင်မင်းမစင်းစားမိတလို့စင်းစားမိကြောင်းမှာဤနိုင်ငံသုံးနိုင်ငံသည်တညင်တညွတ်ထဲပေါင်းစည်းနိုင်မည်ဆိုပါကအတိုင်းထက်လွန်တကူနှင့်ဖျားဆိုသလိုလျော့ကန်တင့်မြတ်လာကြောင်းမှာဤသုံးနိုင်ငံပေါင်းစည်းပြီးသုံးနိုင်ငံစလုံးကိုဘရင်မင်းမြတ်စုမအုပ်ချုပ်နိုင်ညီဆိုရင်ဘုရင်မင်းမြတ်ဤတကောအနာအရှိန်ဝါများလဲတက်လာမြီမာဧကမုတ်ချဖြစ်ပါသည်တူရတွင်ဘုရင်မင်းမြတ်တကောအနာအရှိန်ဝါတက်ကြွရေးအတွက်အပြစ်မရှိသောနိုင်ငံသူနိုင်ငံသားများတည်ကြည်ပျက်စီးခြင်းမဖြစ်စေတင်မှာဘုန်နနာသည်ဘုရင်မင်းမြတ်ဤအလိုကိုမလိုက်ဖဲမိမိဤယုံကြည်ချက်ကိုသာမကြောက်မရွံ့နောက်မတွန့်ဘဲရဲရဲကြီးတင်ပြနေပေရာဘုရင်မင်းမြတ်သည်မောင်နန္ဒအားစိမ့်စိမ့်ကြီးကြည့်၍နေပေသည်တဲငါကဲ့သို့သောမင်းစစ်တရားဆယ်ပါးနှင့်အညီတိုင်းပြည်နှင့်လူထုအကျိုးကိုဦးစားပေးပြီးစီမံအုပ်ချုပ်မင်းလုပ်တော်မူသောဘုရင်မင်းမြတ်ကိုမောင်မင်းကဲ့သို့သောတပုံကောင်းဆောင်ကရာရာဆတ်ဆတ်ဖုံးကြီးစာချမိเจ้าမင်းရေကင်းပြလုံနေသည်မှရီွယ်လေးလေးဖြစ်ပြီတကားတပုံပုံငနန္တငါဘုရင်အမိန်တော်မူသည်နာခံမှန်လားပါနာခံလျက်ရှိကြောင်းမှာငါဘီမင်းမြတ်ဒီတာယာရွှေပြည်နိုင်ငံတော်ကြီးနှစ်တကွာတူဝနာနှင့်ဇေတုတ်တရာနိုင်ငံငယ်များကိုဒုစုတပေါင်းတည်းဖြစ်လာအောင်မနာမနေဆောင်ရွက်တော်မူမည်ဤနိုင်ငံသုံးနိုင်ငံဆက်ကြရှိမောင်မင်းဤနောက်လိုက်ငယ်သားတောပေါင်းတပုံများခိုလုံရာဖြစ်သည့်တော်ရန်ကြီးကိုလည်းရှင်းလင်းခုတ်ထွင်ပြီးတာယာသောမြို့ပြကြီးရွာများဖြစ်အောင်ဖက်နီးတော်မူရန်ကြံ့ရွယ်ချက်ရှိတော်မူသည်မောင်မင်းကဲ့သို့သောတပုံကောင်းဆောင်ကိုမဆိုးထားပြီးတကြမင်းစင်း၍တားတော်လဲအကျွန်ုပ်၏အကြံစီကိုရှော့မည်မဟုတ်ကျွန်တော်မျိုးကလည်းတားမြစ်ချင်းပြုသည်မဟုတ်ပါဘုရင်မင်းမြတ်ဖုန်ကိုကြည်မ၏အတွက်အပြစ်မရှိသောနိုင်ငံသားများတည်ကြည်ပျက်စီးခြင်းမဖြစ်စေခြင်းဒီကိုတန်တော်ဦးတင်နေခြင်းသာဖြစ်ကြောင်းမှာတဖန်တုံလဲစေတုတ်ရာနိုင်ငံတော်ကိုစိုးမိုးအုပ်ချုပ်နေသောဘုရင်မမှာအနှွေသောမိမသားဖြစ်သည်ဖြစ်ဘုရင်မင်းမြတ်ကဲ့သို့သောဖုံးလယုံနှင့်ပြည့်စုံသောဘုရင်မင်းမြတ်ကနိုင်ထက်ကလူပြုမှုရမှမတင့်ချောင်းမှာမိမသားတမဲမိမသားနေရာမှာမနေဘဲနိုင်ငံအုပ်ချုပ်ဘုရင်လုပ်တယ်ဆိုတာနားကြပြင်ကလာတယ်မိမသားမြည်သည့်အိမ်ထောင်ရှင်အဖြစ်နှင့်သာအိမ်ထောင်ကိုဦးစင်းတက်မှလျက်
နိုင်ငံတော်ကိုစီမံအုပ်ချုပ်နေဒီမှာဖုံးကြီးနှင့်ဘိန်းဆိုသလိုမအပ်စက်သည့်အလုပ်ပင်ဖြစ်သည်ကိုမောင်မင်းမစင်စားမိတလို့မိမသားအုပ်စိုးသောနိုင်ငံကိုမြစ်တိအိမ်နိုင်ငံအင်းကြီးချင်းကမှရိုတေလေးစားလိမ့်မည်မဟုတ်ဒီကိုလည်းမောင်မင်းမစင်စားမိတလို့ယခုပြီးလျင်မောင်မင်းဖခမဲတော်ရရာကိုမတရားတိမ့်ပိုက်ခဲ့သောတွတ်တနုဘီရင်သည်ဆန္ဒဒေဝီကိုအနိုင်ကျင့်ပြီးဇေတုတရာနိုင်ငံတော်ကိုတိမ့်ပိုက်ရန်ကျဲ့ရလျက်ရှိသည်ကိုတရင်တက်တက်မှပင်မကြားလေသလိုဤတရင်ကိုကျွန်တော်မျိုးကြားသိပြီဖြစ်ကြောင်းမှာကြားသိပြီဖြစ်ရင်အဖေကြောင့်ငါအားဟန်တာချင်းပြုလေသနီဘယင်မင်းမြတ်အားဟန်တာချင်းမပြုဝင်ကြောင်းမှာတွတ်တော်ဆန္ဒဒေဝီမှာအနှွေသူမင်းမသားဖြစ်၍ဘယင်မင်းမြတ်သည်ဆန္ဒဒေဝီဘယင်မအားစစ်ကူပေးကာတုတ္တနုဘယင်ဤရန်ကိုသာတွန်းလှန်ပေးတင်မာသည်ဆန္ဒဒေဝီကိုနန်းထက်ကလူလုပ်ပြီးစီတုတ်ဒရာနိုင်ငံတော်ကိုတိမ့်ပိုက်ခြင်းမပြုလုပ်တင်ဒီကိုသာတန်တော်ဦးတင်ခြင်းဖြစ်ပါသည်သူတနုလက်ဦးသွားမြီကိုငါပြင်းမင်းမြတ်လက်ပိုက်ပြီးကြည့်မနေနိုင်အနုနီးလျင်ရလျင်ရမရလျင်အကြံဤဖြစ်ဆန္ဒဒေဝီကိုအမိဖမ်းပြီးစီတုတ်ဒရာနိုင်ငံတော်ကိုတရားရွှေပြည်နိုင်ငံနှင့်တဆက်တည်းဖြစ်အောင်ဆောင်ရွက်တော်မူဖို့တန်ဋိဌာန်ချထားပြီးဖြစ်သည်ဤသို့ဆိုလျင်ဆန္ဒဒေဝီဘယင်မအားမြီတုတ်မြီပေါင်းစီရင်ပါမည်နီဆန္ဒဒေဝီဘယင်မကိုလက်ရဖမ်းပြီးတိုင်းပြည်ကိုစိုးမိုးအုပ်ချုပ်မင်းလုံးမင်းကြီးအစားတင့်တော်သည့်ကျင်ဖက်တော်နှင့်ဆူလျာရပ်ပတ်ပြီးမိမပီတစွာအိမ်ထောင်ကိုဦးစီးစီမြီမောင်းမင်းအကယ်တန်းသူဆန္ဒဒေဝီသည်ဘယင်မင်းမြတ်၏အစီမံကိုလက်မခံဘဲညှင်းဆက်မှာကညီတို့စီရင်ပါမည်နီငါဤလက်တွင်တို့ရောက်လာရင်ငါစီမံရာကိုနာခံရမည်သာဖြစ်သည်မနာခံရင်ထိုက်တင်သည့်အပြစ်တံပေးရလိမ့်မည်ဘယင်မင်းမြတ်ကပြန်လဲမိန်ကြားလိုက်ရာဘုန်းနန္ဒသည်တစုံတရာပြမပြောဘဲအတန်ကြာတဝေနေမိမှာသူဒီတယောက်ကောင်းဖို့ရောက်မူသူတယောက်မှာပြက်လင့်ခါသာဓမ္မတာဒီအစကြီးကတဝေကလင်္ကာကိုတီဆိုကျူးရက်လိုက်ပြန်သည်တေငါဘယင်ကိုမလောက်လေးမလောက်စားဆောင်းလာချိတ်လာလုံနေပြန်ပြီလားလက်ဆွဲတော်တန်လျက်နဲ့အပိုင်ပိုင်ခုတ်ဖြတ်လိုက်ရမလား။ဘယင်မင်းမြတ်သည်ဒေါသအချောင်းချောင်းထွက်ခါတန်လျက်ကိုဆွဲကင်လိုက်သည်။ဘယင်မင်းမြတ်၏အမိန့်ဖြင့်တရားမြင့်ဆက်ဆက်ဖြစ်သောကျွန်တော်မျိုးကိုဘယင်မင်းမြတ်၏လက်ဆွဲတော်တန်လျက်ကိုမဆုတ်ထားပြီးဘယင်မင်းမြတ်ကဲ့သို့သောဖုံးရှင်၊ဂန်ရှင်၊ပါရမီရှင်ကိုပင်လျင်စံတချီနှံတလုံးစာမြကြောက်ရွံ့ခြင်းမရှိကြောင်းမှဘယင်မင်းမြတ်၏တန်လျက်ဖျားတွင်တည်ရန်အသည့်မြင်ဖြစ်ပါသည်။ကိုနေနာဒီဘီမင်းမြတ်၏တန်လျက်ကိုမမှုတော့အမှုရာဖြင့်လက်စင်ပင်ရင်မကြောက်မရွံ့နောက်မတွန့်ပဲပြန်ပြောလိုက်သည်ဘီမင်းမြတ်သည်တန်လျက်ကိုပြန်ချထားပြီးဘုန်နနာအားစမတက်ဝါမတက်စိုက်ကြည့်ရင်းအတန်ကြာစဉ်းစား၍နေပြီသည်ကောင်းပြီငါဘီရင်ကိုစံတချီနှံတလုံးစာမြကြောက်ရွံ့ရမယ်မသိတော့မောင်မင်းအားငါဘီရင်ကိုကြောက်ရွံ့ရွတ်တိအောင်လုပ်ရမည်မောင်မင်းအပေါ်တွင်ချမှတ်ထားသောတေးတံကိုအစနုပ်ပဲဖြတ်အံထွက်ပြီးတော့စင်ဆွဲဝင်တယ်လို့မရှိကြောင်းပါစင်ကြေလက်ချေထုမနေစက်နဲ့စောင်းအောင်နာခံမောင်မင်းအားတေတမလူငယ်ချမ်းသာခွင့်ပေးပြီးငါဘီရင်မင်းမြတ်ဤအလိုတော်ကြအမှုတော်ထမ်းရွက်ရမည်အမိန့်တော်နာမခံလျင်ငါဘီရင်မင်းမြတ်အားကြောက်ရွံ့လာသည့်အထိထောင်သွင်းအကျဉ်းထားကရင်ငတ်အဆောင်ငတ်ထားမည်တိဟရာဇာဘီရင်မင်းမြတ်သည်ဘုန်းနနာအားစစ်စစ်ကြည့်ပြီးမိန့်တော်မူလိုက်သည်ဘီမင်းမြတ်အလိုတော်ကြအမှုတော်ထမ်းရမည်ဆိုခြင်းမှာမိတိယာကိုဆိုလိုပါသည်။စေတုတ်တရာနိုင်ငံတော်ကိုစုမုံအုပ်ချုပ်သောဆန္ဒဒေဝီဘီမကိုအတိရရအရှင်ရရဖယူပြီးငါဘီရင်အားဆက်တရမည်။ဘီမင်းမြတ်၏လောဘရနက်မှာအင်းမြတာဖြစ်ပါသလိုမဖြစ်လောက်သည့်စေတုတ်တရာနိုင်ငံတော်ကလေးနှင့်ကျင်းနှစ်နှစ်သိပ်ပါမည်လို့ကဘာကြီးတစ်ခုလုံးကိုတင်ယူပြီးဘီမင်းမြတ်၏ခြေပွားတော်အောင်အရာဆက်တရမည်ဟုအမိန့်တော်ချမှတ်လျင်ပုံမကောင်းပါလို့ဤများနှင့်မတင်းတိမ်သိလျင်ကောင်းခင်မှနေဗိမ္မံလာဗိမ္မံကိုပါတိမ့်ယူပေးဖို့အမိန့်တော်ချမှတ်တော်မူလျင်တာလွန်၍မတင့်တော်ပါသလိုဘုနနာသည်ဘယင်မင်းမြတ်အားမထီမင်းမြင်ပြန်ပြောလိုက်ပေးရာဘယင်မင်းမြတ်သည်ဘုနနာ၏ရဲရင်သောစိတ်ဓာတ်ကိုအတွင်းကျိတ်ချီးကျူးမိပါတော့လေမိမိအားမလောက်လေးမလောက်စားပြန်၍ငေါ်လိုက်ပြီးကိုမခက်မြက်နိုင်ဖြစ်ကဘုနန္ဒအားစားတော့ဝါတော့မတက်စိုက်ကြည့်နေပြီဘုနန္ဒမှလည်း
မိမိအားစမတဝမတကြည့်နေသောဘုရင်မင်းမြတ်အားကြောင်ရွံ့သည့်အမှုရာမပြဘဲအိန္ဒြေယစွာဖြင့်ပြန်၍ကြည့်နေပေသည်ထိုခိုက်တွင်ဒေသဆောင်ဘက်မှခြေတံများကျရပြီးစစ်သူကြီးဦးဝစ်စာကိုဝစ်ဆင်ထားသောခန်းသည့်ပုဂ္ဂိုလ်တဦးသည်စစ်တီတော်တဦးကိုရှေ့ဆောင်ကဘီရင်မင်းမြတ်၏ရှေ့တော်မှောက်သို့ဝင်ရောက်လာပြီးမင်းနီမဝဲတွင်ရိုသေစွာခစားလျက်ရှိပေသည်အလိုစစ်သူကြီးဘိုဘလပါလားဘလို့အကြောင်းထူးရှိလို့ငါဘီရင်ရှေ့တော်မှောက်ကိုအရေးတကြီးဝင်ရောက်ခစားရသနည်းဘီရင်မင်းမြတ်ကစစ်သူကြီးအားလှမ်း၍မေးခွန်းထုတ်လိုက်သည်လှမ်းလာပါဖုံးတော်ကြောင့်ဘီရင်မင်းမြတ်၏နေသားစစ်တမစစ်တီတော်မောင်ရန်ရှင်သည်ဘီရင်မင်းမြတ်အားရှောက်ထားတဲ့နော်ဦးတင်ရန်အကြောင်းကိစ္စရှိပါသဖြင့်ယခုကဲ့သို့အရေးတကြီးအခစားဝင်ရောက်ရခြင်းဖြစ်ပါသည်ဗျာ။ကဲမောင်ရန်ရှင်တနော်ဦးတင်စီရရှိသည်မထိန်ချန်ခြင်းမရှိဘဲမှန်ရာကိုတနော်ဦးတင်စီဘီရင်မင်းမြတ်သည်စစ်သူကြီးဘိုဘလာ၏နောက်တော်ပါတွင်ပြပြဖို့ခါစားလျက်ရှိသောမေသာစစ်တမစစ်တီတော်မောင်ရန်ရှင်အားမင်ကြားတော်မူလိုက်သည်မှန်လားပါဖုံးတော်ကြောင့်ကျွန်တော်မျိုးကြီးမှန်ရာကိုတနော်ဦးတင်ပါမည်ဘီရင်မင်းမြတ်မြတ်တော်မူလျင်လဲတရားမြည်သူဖြစ်ကြောင်းမှာတနာတော်မူသည်ဖြစ်ချမ်းသာပေးမည်ဆိုလျင်လဲနေရမည်သူဖြစ်ကြောင်းမှာဖျားစစ်တီတော်မောင်ရန်ရှင်သည်ဘီရင်မင်းမြတ်၏ခြေတော်ဆောင်ကိုနှစ်ဖူးဖြင့်တိုက်ကရှစ်ခိုးလျှောက်ထားလေသည်။ဤရန်ပြိုးမနီဆက်မနှင့်မြ мян တန်တော်ဦးတင်ဆန်။မှန်လားပါ။ဖုံးတော်ကြောင့်ဘီရင်မင်းမြတ်၏နေသားတက်စကန်ကိုစီတုတ်တရာပြည့်ရှင်ဆန္နာတဝီဘုရင်မ၏စစ်တီတော်များဝင်ရောက်ဖြစ်စည်းမိရှို့ပြီးစစ်သူကြီးဘူတူရနှင့်တကွစစ်တီတော်အလုံးကိုရဲရဲဆက်ဆက်တက်ဖြတ်သွားကြောင်းရှစ်ခိုးတန်တော်ဦးတင်ဝင်ပါသည်ဖျား။စစ်တီတော်မောင်ရန်ရှင်ကရှိခိုးတန်တော်ဦးတင်လိုက်ရာဘီရင်မင်းမြတ်၏မျက်နှာတော်မှာတိတိတသားကြီးညိုမဲ၍သွားပေသည်ဖြစ်ပျက်ပုံအလုံးစုံကိုတန်တော်ဦးတင်ဆန်းဘီရင်မင်းမြတ်ကမိန့်တော်မူလိုက်သည်မှန်လားပါဖုံးတော်ကြောင့်ရမနိညတကောင်ရန်ချိန်မှာစေတုတ်တရာဘီရင်မဆနာဒေဝီစစ်တီတော်များသည်ဘီရင်မင်းမြတ်၏နေသားစကန်ကိုဒရကျန်းဝင်ရောက်လာပြီးစစ်သူကြီးဘူတူရကိုလက်ရဖမ်းဆီးသွားကြောင်းမှာဖျားထို့နောက်နေသားစကန်ကိုမိရှို့ဖြစ်စီပြီးကျန်စစ်တီတော်များကိုဝိုင်းဝန်းတက်ဖြတ်သွားကြသည်ပါဗျာစစ်သူကြီးဘူတူရကိုလည်းတစ်ခုလုံးအဝတ်စားချွတ်ပြီးလေပင်ကြိုးခွင်းဆုတ်ခါတစ်ပင်တွင်ဆွဲပြီးတက်ဖြစ်ခဲ့ကြောင်းပါဗျာဆနာဒေဝီဘုရင်မရဲ့စစ်တီတော်များဖြစ်သည်ဆိုဒီမှာအမှန်မဲလားမောင်မင်းအမှန်ဖြစ်ပါတော့သည်ဗျာစစ်တီတော်များကင်ဆောင်လာသည့်ဓာိုင်းလွှာကားချက်များတွင်ပါရှိသည့်အမှတ်အသားအရာစနာဒေဝီဘီမ၏စစ်တီတော်များဖြစ်ကြောင်းအတက်ပြောနိုင်ကြောင်းပါဖျားခုလိုငါဘီမင်းမြတ်၏နေပယ်တွင်တို့ချင်းနှင်းဝင်ရောက်စော်ကားတာကိုမောင်မင်းတို့အဖေကြောင့်မခုခံပဲအညံ့ခံလိုက်ရသည်။ခုခံရန်အချိန်မရကြောင်းပါဖျားညတကောင်ရန်အချိန်တွင်မှောင်ရိတ်ခုပြီးဝိုင်းရန်ထားပြီးမှအလစ်တွင်ဝင်စီးနှင်းတက်ခတ်ခြင်းဖြစ်၍အငိုက်တွင်ခံလိုက်ရခြင်းဖြစ်ကြောင်းပါဖျားမောင်မင်းကတော့ဖေပုံပင်နီးလွမြောက်လာသည်။မှန်လားပါ။အာမတန်မန်ရှောဆိုသည့်စကားအရလက်နက်ချအညံ့ခံလိုက်သဖြင့်အသက်ဘေးမှချမ်းသာရာရခဲ့ခြင်းဖြစ်ကြောင်းပါဗျာ။တဲ့။ငါကဲ့သို့သောဖုံးလက်ယုံနှင့်ပြည့်စုံတော်မူသောဘုရင်မင်းမြတ်၏စစ်တီတော်တဦးကတုံးတောင်ဝင်းမိမအုပ်စုတဲ့တိုင်းပြည်ငယ်ကလေးတစ်ခုကစစ်တီတော်ကိုဒုထောက်အညံ့ခံရသလား။ရာဇဝင်ရိုက်လိုက်လေရန်ရှင်းရဲ့။ဘီရင်မင်းမြတ်သည်ဒေါ်နှင့်မောနှင့်ချိန်မောင်းလိုက်လေသည်မှန်လားပါဖုံးတော်ကြောင့်စစ်တီတော်အင်အားချင်းမမျှတီတာမကအလစ်တွင်ခံလိုက်ရသဖြင့်မလဲမရှောင်သာပါသောကြောင့်ကျွန်တော်မျိုးအညံ့ခံလိုက်ရခြင်းဖြစ်ပါသည်ယခုကဲ့သို့အညံ့ခံလိုက်သဖြင့်ဘီရင်မင်းမြတ်ထံအကျိုးအကြောင်းတနုံးတင်နိုင်ကြောင်းမှာတူဒီမဟုတ်ဘီရင်မင်းမြတ်ရွှေနတော်တို့ပောက်ကြအောင်လျှောက်ထားတနုံးတင်နိုင်မည်သူပင်ရှိမည်မဟုတ်ကြောင်းမှာကျွန်တော်မျိုးနှင့်အတူစီတုဒ္ဓရာပြည့်ရှင်ဆန္ဒဒေဝီဘီမထမတဝန္လာတဆောင်ပါလာကြောင်းတဏှုတ်တင်ဝင်ပါသည်ဗျာစစ်တီတော်မောင်ရရှင်သည်ပြပြဆူဆူဆန္ဒဒေဝီဘီမထမပါလိုက်သောစာတဝန်ကိုဘီမင်းမြတ်၏လက်သို့ပေးအပ်လိုက်လေသည်တိဟယာစာဘီမင်းမြတ်သည်စစ်တီတော်မောင်ရရှင်ထံမှစာတဝန်ကိုအခောက်ခါခါခါဖတ်ပြီးမျက်မှောင်ကျုပ်လိုက်လက်သီးဆုပ်လိုက်နှင့်ဖြည့်၍နေပေသည်မိန်တော်မှမင်းနာခံ
ပြမမြတ်သည်စန္ဒာဒေဝီဘီမထမစာတဝန်ကိုလက်ထဲတွင်ဆုပ်ထားရင်းမိန်တော်မူလိုက်ရာစစ်သူကြီးဘူပလာနှင့်စစ်တီတော်မောင်ရရှင်တို့သည်ရိုသေစွာနာခံ၍နေကြပေသည်သုံးတောင်ဝက်မိမသားအုပ်ချုပ်သည့်စစ်တီတော်များကိုလက်နှက်ချအညံ့ခံကာငါပြမမြတ်၏အရှိန်ဝါကိုကြာစိမ့်အောင်ပြုလုပ်ခဲ့သည့်စစ်တီတော်ငရန်ရှင်အားကျော်လေးစဲရှင်လေးစဲကျိန်တန်ခတ်ပြီးထောင်သွင်းအကျဉ်းထစေအမိန်တော်ပြင်းမြင့်အမိန်တော်ချမှတ်လိုက်သည့်နှစ်တပြိုင်နက်စစ်တီတော်မောင်ရရှင်မှတကူလုံးနှစ်ဘူးတကဲ့သို့တုံ့လှုပ်သွားပေသည်စစ်သူကြီးဘူပလာမာမူကပြင်းမြင့်၏အမိန်တော်အတိုင်းအာနာပကောသားများကိုစင့်ခေါ်ပြီးစစ်တီတော်မောင်ရရှင်အားကျိုးတဲကပြင်းမြင့်ရှိတော်မောင်မှခေါ်ဆောင်သွားပြရာမောင်ရရှင်မှအယုတ်ကျုပ်ပြက်ဖြစ်ကတရွတ်တရွတ်နှင့်ပတ်သွားပေသည်စစ်သူကြီးဘူပလာနှင့်စစ်တီတော်မောင်ရရှင်တို့ထွက်သွားကြပြီနော်ဘီရင်မင်းမြတ်သည်တက်လက်မော်တွင်ထိုင်ချလိုက်ပြီးလျင်ညိုမဲသောမျက်နှာဖြင့်အတန်ကြာစကားမပြောဘဲစဉ်းစား၍နေပေသည်ပြီးမှအနီးတွင်ရပ်နေသောဘူနန္ဒအားတတိယပြီးတကယ်တို့ဘူနန္ဒဘက်သို့လှမ်းကြည့်လိုက်ပြီးရှေ့တော်သို့ဒုက္ခစားရန်အမိန့်ပေးလိုက်သဖြင့်ဘူနန္ဒသည်ဘီရင်မင်းမြတ်၏တလွန်ဤသို့ချဉ်ကပ်လာပေသည်ငနေနာဟောဒီတဝန်လာကိုငါပြင်းရွှေနှစ်တော်ကြောက်အောင်ကြည်ကြေဖပြစံဘယင်းမြင့်မြတ်သည်လက်ထဲတွင်ဆုပ်ကိုင်ထားသည့်တဝန်လာကိုဘုန်နနာလက်တို့ပေးလိုက်သဖြင့်ဘုန်နနာသည်တဝန်လာကိုဖြတ်ပြီးအောက်ပါတိုင်းအတန်ဝါကြီးနှင့်ဖပြလိုက်သည်ဘယင်းမြင့်မြတ်ဘယင်းမြင့်မြတ်၏နေသားစစ်တမစစ်သူကြီးဘူတုရသည်လွန်ခဲ့သည့်ရက်အနည်းငယ်အတွင်းကအကျွန်ုပ်၏နေဘက်အတွင်းသို့၎င်း၏နောက်လိုက်နောက်ပါများနှင့်အတူကျူးကျော်ဝင်ရောက်လာပြီးအပြစ်မရှိသောဒေသူမမတူစာကိုအတင်းအဓမ္မဖန်ဆီးခေါ်ဆောင်သွားပြီးစစ်သူကြီးဘူတူရာနှင့်တကွဘီရင်မင်းမြတ်၏စစ်တီတော်များကအတမဗလကာရစင့်ကြံပြီးမှတပစ်လိုက်ပါသည်မတူစာ၏နောက်သို့တကောက်ကောက်လိုက်လံပြီးတမီးပြက်ကိုရှာဖွေသည့်မတူစာ၏ဖခင်ဘိုးတော်ရာကိုလည်းစစ်သူကြီးဘူတူရာ၏နောက်လိုက်များကဖန်ဆီးပြီးမျက်စိနှစ်ကွင်းကိုထုတ်ဖောက်ပြစ်ကြပါသည်ယခုကဲ့သို့အကျွန်ုပ်၏နေဘဲအတွင်းသို့ကျူးကျော်ဝင်ရောက်ခါအပြစ်မရှိသောလေသူမအားအာဓမစင်စံတပ်ဖြတ်ပြယုံသားမကလေသူမ၏ဖခင်ကိုပါမျက်လုံးစုံကိုထိုးပေါက်ဖြစ်စီပစ်သည့်အတွက်နောက်နောက်တွင်ဤမတရားမှုမျိုးကိုမိသူမမကျူးလွန်ဝင့်စေရန်အဖို့ငါနမူနာပြသောအဖြစ်ဘီမင်းမြတ်၏စစ်သူကြီးဘူတူရာနှင့်တကွငေသားအလုံးကိုအကျွန်ုပ်ဤစစ်တီတော်များကဝိုင်းဝန်းတိုက်ခိုက်ဖန်စီတက်ဖြတ်ပြီးဘီမင်းမြတ်ဤနေသားတက်စခန်းကိုပါဖြက်စီးမိရှို့ပစ်လိုက်ပါပြီ။ယခုကဲ့သို့လက်စားခြေချင်းကိုဘီမင်းမြတ်ကျင့်နေတော်မူပါကစေတုတ်တရာနိုင်ငံတော်ရှိအကျွန်ုပ်ဤစစ်တီတော်များသည်ဘီမင်းမြတ်ဤစစ်တီတော်များနှင့်ဓာကိုဓာချင်းလှန်ကိုလှန်ချင်းလေးမြကိုလေးမြချင်းရှင်ပြန်ရန်အသိရှိသည်ကိုဘယင်းမင်းမြတ်တိစေအပ်ပါသည်ဆန္ဒဒေဝီဤတဝန္နာကိုမောင်မင်းမြည်တို့တဘောရသည်မှန်လားပါမတရားပြုလုပ်သူများကိုစုံမသည့်တဘောဖြစ်ကြောင်းမှာတေးဟုတ်ပါယူလားငါဘယင်းမင်းမြတ်ကိုစစ်ကြညာလိုက်ခြင်းမဟုတ်ပါလားဓာကိုဓာနှင့်လှန်ကိုလှန်နှင့်လေးများကိုလေးများနှင့်ရှင်ပြန်ရန်အသိရှိသည်ဆိုသည်ကိုမောင်မင်းတတိပြုမိတယ်လို့တတိပြုမိကြောင်းမှာသူရတွင်ဘီရင်မ၏တဝန်လာပထမပိုင်းကိုလေ့လာတော်မူပြီးဆိုပါကဘီရင်မင်းမြတ်၏စစ်သူကြီးနှင့်စစ်တီတော်များ၏အဖြစ်သားဖြစ်သည်မှထင်ရှားကြောင်းမှာဘီရင်မင်းမြတ်၏စစ်တီသူကြီးနှင့်စစ်တီတော်များကဘီရင်မ၏နေပေအတွင်းသို့ကျူးကျော်ဝင်ရောက်ပြီးအပြစ်မရှိသောမိမသားကိုနိုင်ထက်စီနှင့်မတရားပြုကျင့်ပြီးတပ်ဖြတ်ယုံသားမကမိမသား၏ဖခင်ကိုပါမျက်စိကိုထိုးပေါက်ပြစ်သည်ဖြင့်မတရားမှုကိုနောက်ထပ်မကျူးလွန်ဝင့်အောင်ဆုံးမခြင်းမြတ်တာဖြစ်ကြောင်းမှာဘယင်းမင်းမြတ်နှင့်စစ်ခင်းလို၍မဟုတ်ကြောင်းမှာငါဘယင်းမင်းမြတ်နှင့်စစ်မခင်းလို့လျင်အဘယ်ကြောင့်ယခုကဲ့သို့ငါဘယင်းမင်းမြတ်၏နေပေတွင်သို့ကျူးကျော်ဝင်ရောက်လာပြီးငါဘယင်းစစ်သူကြီးကိုတပ်ဖြတ်ရသည်။ဘယင်းစစ်သူကြီးမှာအပြစ်မရှိသောမိမသားကိုမတရားပြုခြင်းသည်ဖြင့်အသက်ခံရခြင်းဖြစ်ကြောင်းမှာစစ်သူကြီးကျွလွန်သည့်အဖြစ်ကိုလည်းစဉ်းစားတင်ကြောင်းပါစစ်သူကြီးတူရာကကျွလွန်ရုံမှန်ရင်ငါဘီရင်မင်းမြတ်ထံတဝန်လှပပြီးတိုင်ကြားဖို့သာရှိတယ်မဟုတ်ပါလို့ငါဘီရင်မင်းမြတ်ထံတိုင်ကြားခြင်းမပြုဘဲယခုလိုတက်ဖြတ်သွားခြင်းဤ
ငါပြင်းမင်းမြတ်အားမထီမြင့်မြင်ပြူရာမရောက်ပါလောသွေးစာနေသည့်ဘုရင်မကိုငါဘရင်လက်စားချေရန်ဘီမင်းမြတ်၏စစ်တူကြီးမလိမ္မာမှုကြောင့်ဖြစ်ပွားခဲ့ရသည့်မပြောပလောက်သောကိစ္စကလေးကိုအကြောင်းပြုပြီးပြည်ထောင်ချင်းချင်းစစ်မှတ်ဖြစ်ပွားရန်မတင်ကြောင်းမှာပြည်ထောင်ချင်းချင်းစစ်မှတ်ဖြစ်ပွားပါကအပြစ်မရှိသောနိုင်ငံသူနိုင်ငံသားများတည်တည်ပျက်စီးရမည်ကိုစင်ကြင်တော်မူပါငါပြင်းမင်းမြတ်၏နေပေထဲဝင်းရောက်ကျွကျစော်ကားချင်းကိုမဖြစ်စလောက်သောကိစ္စကလေးဟုဆိုနိုင်သလိုငါပြင်းမင်းမြတ်အားစော်ကားရန်စာချင်းပင်သည်မိတို့ပင်ဖြစ်စေငါပြင်းမင်းမြတ်သည်ဆန္ဒဒေဝီမိမယုတ်စိုးမုတ်အုပ်ချုပ်သည့်စေတုတ်တရာနိုင်ငံတော်ကိုလက်နက်ဖြစ်ဖြစ်စေဖြစ်ရဖြစ်ဖြစ်စေတိမ့်ပိုက်တော်မူရန်စိတ်ပိုင်းဖြစ်ထားပြီးဖြစ်သည်ဘုရင်မင်းမြတ်ကစိတ်လိုက်မှန်ပါမွှားဟလိုက်သည်ဘီမင်းမြတ်စိတ်ပိုင်းဖြတ်ပြီးဖြစ်သည်ဆိုရင်ကျွန်တော်မျိုးတဆွေရတော်မူမဟုတ်ပါတို့ရတွင်လက်နက်ဤကိုမတုံးမှုပဲရာစပရိရဖြစ်နှစ်ပြည့်တပြည့်ရွှေလန်းဖောက်ဖို့တင်ဒီကိုတန်တော်ဦးတင်ဝင်ချောင်းမှာကောင်းပြီမောင်မင်းဒီရဲစံတတိရှိသူတယောက်ဟူ၍ငါပြင်းမင်းမြတ်ရွှေနေတော်ကြားဖို့သည်စကားအရာတွင်လည်းလိမ္မာပါနဲ့သူဖြစ်သည်ကိုငါပြင်းကိုတော်တိုင်သိရပြီးအထရတ18ရက်တော့အတက်ကိုလည်းတဖက်ကန်ခတ်တက်မြောက်လာသည်ဟူ၍လဲကြော်ကြားသူဖြစ်သည်တွေးထက်တန်ရုံမှုကိုမောင်မင်းမလိုလားဟုဆိုလျင်မောင်မင်းအားတာဝန်ပေးမည်ယင်းနေ့မှစ၍သုံးလအတွင်းဆန္ဒဒေဝီမိမိရုပ်ကိုမောင်မင်းကြိုက်ရာနိပရိယေကိုအသုံးပြုပြီးလက်ရဖန်းစီကငါပြင်းမင်းမြတ်၏ခြေပွားအောက်အယောက်ဆက်တရမည်အမိန်တော်အမိန်တော်ကပြင်းထန်တော်မူလချီလားဆွဲရကတက်မနေနဲ့ငါပြင်းအမိန်တော်အတိုင်းဆောင်ကျင်းရမည်ယနေ့မှ၃ရက်လွန်မြောက်သောနေ့တွင်စေတုတ်တရာသို့မောင်မင်းတွားရောက်ပြီး၃လအတွင်းဆန္ဒဒေဝီမိမိရုပ်ကိုစောင့်ကြည့်ခဲ့ရမည်။တဦးရေတွားရောက်ရမည်ဖြစ်ပါသလော။မောင်မင်းတဦးရေတွားရောက်ရမည်။ရွှေငွေရိတ်ခါအပြည့်အစုံပေးသနာတော်မူလိုက်မည်။မှန်လားပါ။ဖုန်းတော်ကြောင့်ကျွန်တော်မျိုးသည်နေတကြားလည်းမဟုတ်စัจကြာရှင်လည်းမဟုတ်သဖြင့်ဆန္ဒဒေဝီဘီမအားကျွန်တော်မျိုးတယောက်ထဲတော်ရောက်ဖန်စီပြီးဘီရင်မင်းမြတ်ဤခြေပွားတော့အောင်အယောက်ဆက်တရမည်ဆိုသည်မှာမဖြစ်နိုင်ကြောင်းမှာနောက်ထပ်တန်တော်ဦးတင်မနေနဲ့ယနေ့မှစ၍၃ရက်လွန်သောနေ့တွင်စေတုတ်တရာနိုင်ငံတော်သို့တွားရောက်ပြီးမောင်မင်းကိုတိုင်းတဖက်ကန့်ခတ်တက်မြောက်လာသည်အထရတပညာရက်ဖြင့်ဆန္ဒဒေဝီမင်းမြတ်ကိုဖန်စီဆက်တရမည်တစ်ချက်လို့အမိန်နော်အရှင်လက်လက်လူကျင်ပါတလို့အတိလူကျင်ပါတလို့အရှင်ရရအတိရရငါပြင်းမင်းမြတ်ခြေပွားတော့အောင်ရောက်ရင်မောင်မင်းဤတောင်းဝန်ကြည်ပြုံမီဘရင်မင်းမြတ်ဤအလူစန္ဒပြေဝစေလူလင်းကျွန်တော်မျိုးထက်ပုံမွေ၍တင့်တော်သောသူကိုရွေးချယ်ပြီးဆေလွတ်တော်မူရန်ကျွန်တော်မျိုးပန်ကြဝင်ပါသည်ဘရင်မင်းမြတ်ပေးအပ်သည့်တောင်းဝန်ကိုကျွန်တော်မျိုးမထမ်းရွက်နိုင်ကြမှာဘုန်းနနာသည်ဘရင်မင်းမြတ်အားရှင်ရင်တီကြည်သောမျက်နှာသာဖြင့်ပြန်၍တန်တော်ဦးတင်လိုက်သည်ဘီရင်မင်းမြတ်သည်ဘုန်န္ဒအားခြေစွန်းကောင်းစွန်းရှုစားတော်မူရာမှလေတာဆောင်ဖြစ်တင်းဘက်သို့အညိုးညွန်ပြလိုက်သည်ငန္န္ဒဟူမာကြည့်စမ်းဘီရင်မင်းမြတ်လက်ညိုးညွန်ရာသို့ကြည့်လိုက်သောအခါလူတုပရိသတ်ဝင်းရံလျက်ကျိုးစင်ပေါ်တွင်လေပင်တွင်ကျိုးကင်းစွက်ကကျိုးပီပီတက်ဖို့အသင့်ပြင်ဆင်ထားသည့်ဘုန်န္ဒ၏နောက်လက်ငယ်သားများကိုမြင်လိုက်သဖြင့်ဘုန်းနနိုင်မနာဤဖြူပက်ဖြူတော်ဖြစ်သွားပေသည်။ဘုရင်မင်းမြတ်အမိန်တော်ကိုမောင်မင်းမနာခံရင်ခုချက်ချင်းဖြင့်မောင်မင်းဤနောက်လိုက်တစ်ပည့်ကိုဦးအားမောင်မင်းရှိမောက်တွင်ကျိုးပီပီတည်ရန်အမိန်တော်မြတ်ချမှတ်တော်မူမည်။ထို့နောက်မောင်မင်းအားဤမျိုးမျိုးဖြင့်ညှင်းဆဲပြီးမှအသေးဆုံးနှင့်တည်စေမည်။ဘုရင်မင်းမြတ်၏အမိန်တန်ကိုကြားရသောအခါဘုန်းနနသည်မိမိတရားမီကိုမကြောက်တော်လေငေသားများဘောတွင်တနာခိမနာတက်ခါစိတ်ထဲတွင်စိတ်မချမ်းမသာဖြစ်၍သာသဖြင့်တစုံတရာပြန်၍မပြောနိုင်ဘဲတွေ့ဝေ၍နေပေသည်ငါပြင်းမင်းမြတ်၏အမိန်တော်တိုင်းဆန္ဒဒေဝီမင်းမယုတ်ကိုငါပြင်းမင်းမြတ်၏ခြေပွားတော်အောက်အယောက်ဆက်တာနိုင်မည်ဆိုရင်ယခုထောင်တွင်ရှိမောင်မင်း၏နောက်လိုက်တစ်ပည့်မှန်သည်များကိုလူငင်းချမ်းသာခွင့်ပေးပြီးထိုက်တင်သည့်ယာထုများပေးသနာတော်မူမည်မောင်မင်းကိုလေမောင်မင်းဖာကမဲတော်ရိုက်ရာဖြစ်သောတူဝနာနိုင်ငံတော်၏ဘုရင်ဖြစ်သူပြန်လည်ရောက်ရှိအောင်ငါဘုရင်ကူညီတော်မူမည်
ဤနှစ်လက်အနက်ကြိုက်ရလန်းကိုမောင်မင်းရွေးပြီတော့ဘယင်းမင်းမြတ်ဤစကားကိုကြိုက်ရသောအခါဘူနန္ဒသည်တွေ့ဝေပြီးစဉ်းစားနေရမှဘယင်းမင်းမြတ်ဤမျက်နှာတော်ကိုစစ်စစ်ကြည့်လိုက်သည်မှန်လားပါဘုန်းတော်ကြောင့်ဘယင်းမင်းမြတ်အမိန့်တော်ကိုနားခံပြီးစေနာဒေဝီဘီမအားဖန်ဆီရန်ကိုဆွမ်းရှိသမျှဉာဏ်ဆွမ်းရှိသမျှကျူစာအားထုတ်ပါလျက်အောင်မြင်ခြင်းမရှိပါမူဘယင်းမင်းမြတ်သည်ဤသို့အမိန့်တော်မြတ်ချပါမည်နီသုံးလအတွင်စေနာဒေဝီမင်းမြတ်ကိုမဆက်သနိုင်ရင်မောင်မင်းအားတည်တံအပြစ်ပေးမည်ဘယင်းမင်းမြတ်စေခိုင်းတော်မူသည့်အတိုင်းအောင်မြင်ခဲ့ပါလျင်ကျွန်တော်မျိုးသည်ကျွန်တော်မျိုး၏ကိုယ်ခန္ဓာကိုဘယင်းမင်းမြတ်စိုက်တယ်လို့စီရင်ရန်လာရောက်အနှံပါမည်ထို့သို့အနှံတီကိုထောက်ထားကာကျွန်တော်မျိုး၏နောက်လိုက်ကိုဦးအားအသက်ပြီးမှချမ်းသာခွင့်ပေးစေလိုသောတတော်ဦးတင်ဝင်ပါသည်ကောင်းပြီမောင်မင်းကိုကိုမောင်မင်းပေးအပ်မည်ဆိုရင်မောင်မင်း၏နောက်လိုက်ကိုဦးကိုချမ်းသာခွင့်ပေးတော်မူမည်ကဲတန်နုကျွန်တော်မျိုးသည်ဘယင်းမင်းမြတ်၏အမှုတော်ကိုထရင်မတော်တဆထိခိုက်သေးဆုံးသွားပါကဤလူကိုယ်ဥဘောတွင်ဘယင်းမင်းမြတ်ဤသို့စီရင်ချက်ချပါမည်နီငါဘယင်းဤအမှုတော်ထရင်မောင်မင်းကြာဆုံးခဲ့ရသည်ဆိုလျင်မောင်မင်းနောက်လိုက်တစ်ပည့်ကိုယ်ဥစလုံးကိုလူငိမ့်ချက်တာခွင့်ပေးမည်ကောင်းလာပါပြီဤတိုင်းမှန်ပါကဘယင်းမင်းမြတ်အမိန့်တော်ချမှတ်သည့်အတိုင်းဆောင်ရွက်ပါမည်ဘုနနာသည်ကျိုးစင်ဘောတွင်မြုံးငယ်စာဖြင့်တရားမြင့်ချင်းကိုစောင့်မြော်နေသူကိုအတွက်မိမိအသက်နှစ်လဲပြီးဆောင်ရွက်ရန်ဆုံးဖြတ်ချက်ချမှတ်လိုက်သည့်အတိုင်းဘယင်းမင်းမြတ်အလိုတော်ကြောင့်တဏှုတ်တင်လိုက်ရာဘယင်းမင်းမြတ်မှာဖရဏပီတိခွန်းစီထီသလိုရှင်လန်းအာရဖြစ်သွားပေတော့သည်